ဆရာမြသန်းတင်ရဲ့ရွှေပြည်တော်မြို့တိုင်းဝီဒုတိယအတွဲအခန်း67ကာအီဒါအီတိုင်းပြည်ဟုခေါ်သောအာဖဂန်နစ္စတန်နှင့်တကွအိန္ဒိယပြည်ကိုသိမ်းပိုက်ခဲ့ပြီးအေဂရစ်နိုင်ငံကြီးကိုတူထောင်ခဲ့သည့်ဂျာဂျီဘာဘူးခေါ်ဘာဘူးအေဂရစ်ဘရင်ကြီး၏တင်တိုင်းသည့်ရှာဒဝါးစာတောင်ဂုံ၏အနောက်တောင်ဘက်တောင်ဂုံတစ်ခုပေါ်တွင်ရှိသည့်တည်တိုင်းကထားသောပန်းခြံတစ်ခုဖြစ်သည် ကြကြီးပါဘူး၏လက်ထက်တုံးကထူတောင်းကုန်းကိုချီဟာကောက်တောင်းဟုခေါ်ခဲ့ကြပြီးဘာဘူးပြင်ကြီးမကြခဏသွားရောက်လေပတ်ခဲ့သည့်နေရာဖြစ်သည်အိန္ဒိယပြည်အဂါရာမြို့တွင်ဘာဘူးပြင်ကြီးွယ်လွန်သည့်အခါတွင်ဘာဘူးပြင်ကြီးသည်ထူနီယာကိုနှစ်သက်လာသည့်အလျောက်မိမိအလောင်းကိုထူနီယာသို့ယူဆောင်မြုပ်နှံရန်မှာခဲ့သည်ဘာဘူးပြင်ကြီး၏မိဖုရားကြီးဘီဘီမူပါရီကာသည်အိန္ဒိယဗြိတိရှ်အစိုးရထံသွားရောက်ကတူဂျင်အာတော်၏အလောင်းကိုပြန်လေယူဆောင်ခွင့်ပြုရန်တောင်းဆိုပြီးနောက် ไกวาตองจาကိုဖြဲ့၍ထိုနီယာတွင်မြုံနံခဲ့သည်။ယခုအချိန်တွင်ထိုနီယာကိုကြကြီးပါပူဤတင်ကျိုင်းဟုခေါ်တွင်လျက်ရှိပြီးကပူးမလူများမကြာခနောက်လာရောက်ပန်းပြေလေးရှိကြသည်။ထိုနီယာတွင်ယခုရာသီမှာမန်တန်ဥပုလဖြစ်သည့်အတွက်တင်ကျိုင်းတို့အသွားလာနေလျက်ရှိပြီးအများပြည်သူလာရောက်လဲပက်လီရှိသည့်နေရာဖြစ်သည့်အတွက်ပိတိရှာတန်ဘွဲကိုဆောင်းရှောင်းလိုက်ပါလာသည့်ဘိုးလေးတစ်ယောက် ထူသမိုင်းဝင်နေရာတို့လာရောက်လည်ပတ်ကာဒိတာခံများနှင့်စကားပြောဆိုနေခြင်းသည်ဗာမြအဆန်မဟုတ်ပန်းချန်နေတွင်အ శ్ နှင့်ဝော်လီဒိုမပအချားမိသူများမရှိကောင်းကင်တွင်မိုးသားတွေအုံမိုင်းနေသည့်တိုင်းပူလောင်အိုက်စက်ရက်ရှိကာမိုးတပေါ့များမကြထိုးထဲတွင်နေပူကြီးတိုက်ကာကပူးမြို့သူမြို့သားများသည်အပြင်းတို့မထွက်ဘဲအင်းနေတွင်သာအောင်းနေကြသည်ကြာကြီးဘာဘူးဤသင်္ချိုင်းပြည့်ကြီးအနီးတွင်စံချောင်းကလေးတစ်ခုစီစင်းလျက် စမ်းချောင်းထဲတွင်သေရွက်၆တွေမျိုးပါနေကြသည်အနားတွင်ရှိသည့်ဗလီခန့်ငယ်ငယ်တစ်ခုမှာလဲသင်္ချိုင်းလိုပင်အိုမင်းပြည့်စည်စားပြုတ်နေလေပြီထိုနေ့ကဗလီရဲတွင်ပြားရှိကုန်းသူဆို၍တယောက်တည်းသာရှိသည်ထိုအာဖဂန်မျိုးသားသည်ငွေပြူရာမှာထလာပြီးသူ့နည်းတို့လျှောက်လာသည့်အခါမှပင်အချားသူမဟုတ်ပဲအရှဖြစ်နေသောဝေါ်လီទីတော့သည်ဟင်းအကိုဒီမှာဘာလာလောက်နေရလဲတို့နှစ်ယောက်နှုတ်ဆက်ပြီးနောက်ဝေါ်လီကမြည်သည်ကြားကြည့်ပါဘူးအတွက်လာပြီးစူတောင်းဝပြုတ်ရဲဆိုပါတော့ကွာ ကြကြီးပါဘူဟာတကယ်ပုဂ္ဂိုလ်ကျော်ကြီးတူกว่าတလောကတင်သူ့ရီးခဲ့တဲ့မှတ်တမ်းတွေကိုငါဖတ်နေခဲ့သေးတယ်ဟောဒီမျက်ပင်တွေအောင်မှာငါဖတ်နေခဲ့သေးတယ်ဟောဒီမျက်ပင်တွေအောင်မှာသူ့အယိုးတွေရှိကြင်ရှိနေအောင်မှာပဲသူ့တင်ကြိုင်နာမှာထိုင်နေပြီးသူ့ရဲ့ဘဝသူ့ရဲ့အောင်မြင်မှုသူ့ရဲ့လို့ဆောင်ချက်တွေကိုစူးစမ်းနေတယ်ဆိုတော့ဒီနာကလေးတိုက်တယ်ကွာဟိုဘက်ကိုသွားရအောင်အန်းချက်နေတွင်အချားတင်ကြိုင်များလည်းရှိသည်မု슬င်ဘာဒန်ဝင်တို့ဤထုံးစံចောက်ဖြူသားကြောက်တိုင်များဖြင့်တီသားသည့်ကူများဖြင့်ဤ အချို့မှာအကောက်မဂတိအစံနေသေးပြီးအချို့မှာမူလဝဲဘက်သို့လကောင်းလက်ရဘက်သို့လကောင်းရင်းရိုင်းရဲရှိလိမ့်ပြီးအချို့မှာလည်းမျက်ချောက်တော်တဲ့တွင်လဲချားရဲရှိလိမ့်ပြီး HD ထိုးတင်ကျိုင်းကူများကိုကြော်လာခဲ့ကကြားကြည့်ပါဘူးဤတင်ကျိုင်းကူအနီးတွင်ယက်လိုက်ပြီးနောက်လေ껙သည့်တောင်းဆောင်တစ်ခုတို့အရောက်တွင်၆တောင်နေသည့်မျက်ချောက်တော်တဲ့တွင်ထိုင်လိုက်၏ကိုတို့တက်စကန်ထွက်တော့ကထိုင်ပြီး၂ယောက်သားစကားပြောကြတာတွေကိုသတိမရဘူးလားဟုတ်တယ်အကူလည်းသတိရတကူ တိတိမရပဲညီမမလားกว่าไอ้หนุ่มน่ะเม็งก่าดองเล sắt กรีตะคู่ไปเกเต๊ได้เลยခုแล่อ่แม่ย่าดาเน่เม็งโฮเล sắt กรีตะคู่ယူเกเต๋เอชก่าตู้อัฟกานวิยုံอิงจีเดม่าเจี้ยมเยี้ยยုတ်เลตะคู่โกထုတ်လိုက်ดิชีตะยုတ်လက်ยาตะคู่ဖြေးဤกะဘူးစေးတဲ့တွင်တွေးခဲ့တီတွင်วอลีจ่ายไล่မိဟုထင်သဖြင့်ဝေလာခဲ့ခြင်းဖြစ်သည်သူထင်သည့်အတိုင်းวอลีကလည်းဂျိုက်သည်တို့ยาတွင်วอลีတယောက်အဆောင်ရှော့မပါဘာမပါဖြစ်မြို့ပြင်းတို့ထွက်လာခဲ့ခြင်းကိုမူเอชတဘောမတူး တယောက်တည်းလာလို့တော့မကောင်းဘူးကွာအနေဆုံးမြင့်ထင်းကိုတော့ခေါ်ခဲ့ဖို့ကောင်းတယ်ဘယ်သူ့ကိုလဲဟူစိတ်ကိုလားသူ့ကိုနေအားပေးလိုက်လို့ကျွန်တော်မခေါ်ခဲ့တော့ဘူးဒါပေမဲ့စိတ်မပူပါနဲ့အကူမြင်းသက်တာတယောက်ကိုတော့ခေါ်ခဲ့ပါရယ်အဲ့ဒီမြင်းသက်တာရဲ့နာမည်ကတိမူ့တဲ့အကူမရှိတော့မှတက်ထေရောက်လာတော့အကူတော့တိမာလည်းမဟုတ်ဘူးတက်တိလည်းကောင်းတယ်ဗလလည်းကောင်းတယ်လူ၆ယောက်လောက်တော့အတားကလေးနိုင်အောင်တတ်နိုင်တယ်တက်တက်ကြီးကပြောတော့ဒီကောင်ကမင်းမျိုးတဲ့ဖြစ်နိုင်တယ် ကဘူးเจ้าကိုတော့ဗာမိမိတိတယ်ခုသူ့เจ้าကျွန်တော်တို့အပြင်ကိုလူမတိတူမတိထွက်လာနိုင်တာမှုရင်အာဖဂန်စစ်သားတွေကကျွန်တော်တို့နောက်ကိုလိုက်လိုက်ချောင်းတက်တယ်ခုပန်းချံပြင်ပမှာမြင်းနေတဲ့အတူစောင့်နေတယ်ဆိုက်ကြပါအကိုရမတင်ကားတဲ့လူတွေ့ရတဲ့တပြိုင်နဲ့အပြောက်ရှင်းပြလိုက်ပါကျွန်တော်တို့တော့သိရမှာမဟုတ်ဘူးကျွန်တော်တက်ဒီလောက်ကူနေပါနဲ့အနည်းဆုံး၃ရက်လောက်တော့ခေါ်လာခဲ့ဖို့ကောင်းတယ်ထင်တာပဲဖြစ်နိုင်ရင်မြင်းထင်းကိုပါခေါ်ခဲ့ဖို့ကောင်းတာဒီလိုသာတယောက်တည်းထွက်လာမယ့်အချိန် မင်းတို့ဒီမှာတော့ချိန်တိတ်မှာမဟုတ်ဘူးခုဖြစ်နေတဲ့ချိန်တွေကိုမင်းတို့ဘာမှမသိဘူးချက်နေဟုတ်လားအကူကလည်းဗျာကျွန်တော်မွေးနေမှာဒီစကားတွေကိုပြောစမ်းပါနဲ့ပြီးတော့လေဒီမှာဖြစ်တဲ့ချိန်တွေကိုကျွန်တော်တို့ကောင်းကောင်းသိပါရယ်ဗျာကျွန်တော်တို့လည်းဒီလောက်မအားသေးပါဘူးဒါကြောင့်မို့တိမူတယောက်တည်းကိုခေါ်ပြီးထွက်လာတာပေါ့လူတွေတပြုံကြီးနဲ့လာရင်ကျွန်တော်တို့ကိုတတိထားမိမှာမဟုတ်လားမြင်းခွာတဲ့နေတပြောင်းပြောင်းနဲ့လူတိုင်းတိကုန်မှာပေါ့အင်းဒါတော့ဟုတ်တာပေါ့လေပြီးတော့စော်ဘွားကိုယ်တိုင်ကလည်းခုတလောမှာ ညှောက်မဆီဖို့တန်ကိုစလဲအဖွဲကောင်းဆောင်ပူမှုကာဗန်နီကိုပြောထားတယ်မလားဟုတ်တယ်ပြောထားတယ်ခုလလောစင်မှာမြို့တဲကိုတရားရရှောက်သွားမင်းနေလို့သူ့ရာရှိရာလဲကျွန်တော်တို့ကိုပြောထားကြတယ်ဒါပေမဲ့ဒီနေရာကတော့အိဆာမရှိပါဘူးအကိုရမြို့နယ်လဲတော်တော်ဝေးပါတယ်နို့နေစမ်းမအောင်အကိုဒါရီကိုဘယ်ကကြားတယ်လဲဒီเจ้าကိုပူမှုကာဗန်နီကိုနေရောက်တဲ့ခေါ်တွေ့ပြီးပြောထားတာပဲဒီเจ้าကိုဘသူမှသိစေချင်တာမဟုတ်ဘူး လူတိုင်းတော့မသိပါဘူးကိုတို့နေချားဆောင်တပ်ဖွဲ့ကပြင်စင်းစားတက်ကြည်တယောက်စီကသိရတာပါသူကိုယ်တိုင်အဲ့ဒီတည်င်းကိုဘူမူးကာဗန်နရီပြဇက်ကကြားခဲ့ရတာဝလီယားအမြခင်ပေါ်တွင်လှဲ၍မျက်လုံးကိုမြိတ်ထားရင်းကဟုတ်လားသူ့ပြောလိုက်တဲ့လေလားမန်ကတော့မြို့ထဲမှာဟီရာဒီလူမျိုးစုတွေလက်နက်တွေကိုင်ပြီးတွာလာနေကြတယ်တို့ရှိသမျှအပြင်ကိုတိတ်မထွက်ပါနဲ့လို့အကိုပဲတန်ကိုစလဲအဖွဲကိုအပြောခိုင်းလိုက်တာမလားကဲပါအကိုရကျွန်တော်မွေးနေမှာအဲ့ဒီလုပ်ငန်းတာဝန်တွေအချောင်းကိုမပြောစမ်းပါနဲ့ ဒီပြင်အเจ้าကိုပြောရအောင်မှာစိတ်ချမ်းသာစရာလေးတွေပြောတာကောင်းပါတယ် H ကလည်းထိုအเจ้าမြားကိုမပြောခြင်းတခြားအเจ้าမြားကိုသာပြောခြင်းသည်တို့ရအတွင်း H ကစိတ်နှလုံးကိုဒုံဒုံချထမ်းဟန်ဖြင့်မဟုတ်ဘူးဝော်လီမပြောလို့မဖြစ်ဘူးဒါတွေအပြင်တခြားအเจ้าတွေကိုလည်းမင်းကိုပြောစရာတွေအများကြီးရှိရယ်မပြောချင်တာကခုမင်းအာဖဂန်စစ်သားတွေနဲ့ရင်းနှီးအောင်ဆိုပြီးမျိုးစိပြိုင်ပွဲတွေလုပ်နေတယ်ဒီပြိုင်ပွဲတွေကိုရက်တင်ပြီးလို့ငါထက်နေဝော်လီကစက်ကနေထားထိုင်လိုက်ကမကြေနပ်သည့်အမူအရာဖြင့် ပါမြင်းစီးပြိုင်ပွဲတွေကိုရက်ရရမယ်ဟုတ်လားဘာဖြစ်လို့လဲအာဖဂန်တွေကဒါမျိုးတွေကိုသဘောကျတယ်မလားတို့ကိုယ်တိုင်ကမြင်းစီးကောင်းတွေဒါမျိုးကိုပြိုင်ရမယ်ဆိုရင်ခမေမေဟိမေကျွန်တော်တို့နဲ့ပြိုင်တဲ့ကောင်းတွေကိုမနေဘူးဒီနည်းဟာအာဖဂန်လူမျိုးတွေနဲ့ယဉ်ညောင်းလို့တက်နေရမှာအကောင်းဆုံးမောက်လားအေးမင်းကတော့ဒီလိုပဲမြင်မှာပဲပေါ့အတိုင်းပဲအာဖဂန်လူမျိုးတွေစိတ်ထဲမှာဘယ်လိုခံစားနေရတယ်ဆိုတာကိုမင်းမသိဘူးငါကြီးခုလိုမြင်းပြိုင်တာကိုတို့ကမဲလို့မမြင်ဘူးกว่าတည့်ရလား ခုလိုလောက်တာဟာသတို့နဲ့ရင်းနှီးချစ်ကြည်အောင်လို့ရာမရောက်ပဲသတို့ကိုစော်ကားသလိုဖြစ်နေတယ်။ခက်တာကမင်းတို့မြင်တတ်ကမြင်တတ်သားတွေကမြင်းစည်းကြဲနဲ့ကောင်းနေမှာမဟုတ်လား။ခုလိုမြင်းပြိုင်ပွဲလုပ်နေတာဟာသတို့ကိုဘယ်လောက်အရဲတကူနိုင်နိုင်နေဆိုတာကိုတွေ့ဝိုက်တော့နီးနဲ့ပြနေတယ်လို့သူတို့ထင်နေကြတယ်။ဥပမာကွာမင်းတို့တတ်သားတွေဟာမြင်းကိုဒုံဆိုင်လာပြီးတွဲလောင်းချိတ်ထားတဲ့လိမ္မော်သီးကိုဓားနဲ့တိခနဲ့ထချက်ချံပြတ်သွားအောင်ခုတ်ပြနိုင်တယ်ဆိုါဆိုဒါမှမဟုတ်ရင်လေ လေကြီးမှာစိုက်ထားရက်ရွက်ပြင်တဲတိုင်ငုတ်တူကလေးကိုဝေးကနေလမ်းနဲ့မှန်အောင်ပြစ်နိုင်နေဆိုပါစို့ဒါဟာရန်သူတို့ဘလောက်အတိတ်ကြပြစ်နိုင်နေဆိုတာကိုပြလားလို့တို့တို့ယူဆနေကြတယ်ခက်တာကရန်နူးဆိုတာကလည်းတခြားလူမဟုတ်ဘူးတို့တို့အာဖဂန်လူမျိုးတွေပဲဖြစ်တယ်လို့တို့တို့ထင်နေကြတယ်မယုံရင်ငါ့လိုပွဲကြီးပရိသတ်တွေကနေတွားကြည့်စမ်းပါလားတို့တို့ဘလို့ခန်းစားပြီးဘာတွေပြောနေလဲဆိုတာကိုမင်းကြားရလိုက်မင်းအာဖဂန်နေအချစ်ချိဖို့ဆိုတာ ပြောတဲ့လောက်လွယ်ဘူး ወ လိဒီတဲမှာမင်းတို့ကဒီလိုလုံနေတဲ့အခါကျတော့ငါကမှဒုက္ခပေါ်မှာစိတ်ချင်းပေါက်နေတာတွေဟာပူဆိုးသွားတော့တာပေါ့။အော်ဒါကြောင့်မို့အကူကဟိုနေ့ကအာဖဂန်မြို့သားရောင်ဆောင်ပြီးစုလေကိုတက်ယူနေတဲ့ဆိုတာတော့ကျွန်တော်ပြန့်အဲ့ရောဗျာ H ကအေးလေဓာတော့မင်းချင်ချင်လို့ထင်ပေါ့ငါလုံနေတာဟာအပြော်ဝင်လုံနေတာမဟုတ်ဘူး ወ လိအနည်းဆုံးငါတို့အပေါ်မှာအာဖဂန်လူမျိုးတွေခလိုခလူဖြစ်နေတာတွေကိုပြည်သိမ့်တဲ့လောက်ပြေးပါစီတော့ဆိုတဲ့သဘောနဲ့ငါဝင်လုံနေတာ ဒါပေမဲ့အဲ့ဒီတော့မေလင်းငါကိုမမတ်မိဘူးမဟုတ်လား။ပဲမမတ်မိပဲနေပါမလဲအကူရဲ့။အကူမြင်းစီးရင်ဘလို့စီးရဲ့။မြင်းကိုဘလို့ကိုက်နေဆိုတာကျွန်တော်အကုန်လုံးသိပြီးသားပဲ။မမေ့တာပေါ့။အမှန်ကတော့အကူစိတ်ကူပောက်တာနေလျှောက်လုံနေတာ။ဒီလိုလှုပ်တဲ့အတွက်အကူကဘလို့အနေများတွေခြင်တယ်လေ။ကျွန်တော်သိတာကိုထားပါ။ဘာမှအရေးမကြီးပါဘူး။ဒါပေမဲ့တက်သေးမှပါလာတဲ့တက်သားတွေပါအကူကိုမသိဘူးလို့များခြင်နေသလား။ H ကခက်လောင်လောင်ပြုံးလိုက်ရင်"မထင်ပါဘူးဗျာ" သူတို့ကမင်းထင်နေတာထက်ပိုသိတာပေါ့။ဒါပေမဲ့သတို့တွေကနှုတ်လုံးပါတယ်။သူတို့ကအပြင်ကတဲ့တဲ့နဲ့အကုံချနေရတဲ့ကောင်းနေပဲ။ညီစမ်းပါဦး။သူတို့အပြင်ထွက်တဲ့အခါမှာအာဖဂန်တွေဟာသူတို့ကိုစော်ကားရုံမကမင်းကိုရော၊ဝီလျံကိုရော၊ကယ်လီကိုရောအထူးသဖြင့်ဘိုမူကာဗန်နရီကိုရောချိန်ဆနေကြတယ်ဆိုတာကိုမင်းကိုမပြောချဘူးလား။ဟုတ်ပါတယ်။မပြောလို့ဖြစ်မှာပေါ့။ဒါပေမဲ့မပြောတဲ့အတွက်သူတို့ကိုလည်းအပြစ်တင်လို့မဖြစ်ဘူးလေ။ သေးတယ်နဲ့အဲ့တည်းမှာမင်းတို့နဲ့ပတ်သက်လို့သူတို့ပြောချဆိုချတာတွေကိုပြန်ပြောရမှာအာနာနီဝုံရပါတယ်။အင်းကြတော့မင်းကန်ဆိုးတယ်လို့ပဲခွဲရမှာပေါ့ကွာ။သူတို့ပြောတယ်ဆိုရင်မင်းနေနေပပလောက်တော့ရှိတ်မိမှာပေါ့။ဒါပြည့်ဒီကောင်တွေဟာဘလို့လူတွေလဲဗျ။စိတ်စစ်သားတွေဟာ तू ပြောတဲ့စကားကို तू နားမလည်ဘူးဒဲ့လား။ဘယ်စိတ်စစ်သားလဲ။တနေ့ကအမတ်တဆယ်တက်ရင်ကဟာဘီတာတယောက်ပါ။ဂန်တမတ်မှရှိတော့ကကျွန်တော်တို့နဲ့စကားပြောကြည့်ရယ်။ ဒီကောင်ကစစ်ပြေငင်းငင်းစာချုပ်ချုပ်တာကိုမကြိုက်ဘူး။အာဖဂန်နစ္စတန်ကကျွန်တော်တို့တတွေပြန်ဆုတ်တာဟာနှマーတယ်။ဘလို့စစ်တိုက်တာလဲတဲ့။ကျွန်တော်တို့ယူနေသလားတဲ့။ဒီမှာတကင်ဆက်တဲ့အာဖဂန်တွေဟာသူတို့ရှုံးလိုက်တဲ့အ दौरान တကင်ဆက်တို့ကိုမုန်းနေပြီတဲ့။ဒီတော့ဒီကောင်မျိုးဒီလိုအသာတကြီးလုံနေလို့မရဘူးတဲ့။နိုင်တော့မှမုံမုံငင်ငင်ကြေအောင်ထောင်းပြရမယ်တဲ့။ဒီတိုင်းဆိုရင်ကျွန်တော်တို့အခက်ပြက်ပြက်လှုပ်ပြဖို့ကောင်းတာပေါ့။ဟောက်ချင်လဲဟောက်မှာပေါ့လေ။ဒါပေမဲ့ခုအချိန်မှာဓာတ်ရီပြောမနေပါနဲ့လေ။ ခုငါဒီလာပြီးမင်းနဲ့အေးတစ်ကြီးတွေ့တာကတခြားเจ้าမဟုတ်ဘူးမင်း ucb လောက်နေတဲ့မြင်းပြိုင်ပွဲတွေကိုရတံငါရပ်ဖို့လာပြောတာပဲအရင်တစ်ခါတော့ငါပြောခဲ့ပြီးပြီဒါပေမဲ့ဒီတစ်ခါတော့ဒီကိစ္စကိုဝီလျံတို့ဘူးမူးကာဗန်နရီတို့သိအောင်ပြောဖို့လိုတယ်လို့ငါထင်တယ်မင်းတည့်တဲ့အတိုင်းကပူးကိုဗီတီရှာတန်အဖွဲရောက်လာတာဟာစစ်ပွဲအတွင်းနှောင်းကလာစာမရခဲ့တဲ့လူမျိုးစုတိုင်းရင်းသားစစ်တပ်တွေကိုရောချေးအဖြစ်လာစာတွေပေးဖို့အာဖဂန်နစ္စတန်ပြည်ကိုကူညီဖို့လာတာလို့စော်ဘွားကပြောနေတယ် တနည်းပြောရရင်ဒိုးစီကဘာမှနိုးမြတ်တယ်လို့ညี้ยနိုင်တယ်လို့ညည့်ယူဖို့ပဲဒါကိုအာဖဂန်တွေကလည်းယုံကြည်ကြတယ်ဒီတော့အကောင်းဆုံးကဘုံမူကာဗက်တွေအနေနဲ့အာဖဂန်ဒီကိုတက်လာစားတွေကိုတက်နိုင်သမျှမြ мян ပေးအောင်အိန္ဒိယပြန်ခံချုပ်ကိုနားချနိုင်လေကောင်းလေပဲပပွဲစုနေတဲ့အိုးကြီးကိုအေးသွားအောင်လုံနိုင်တာကဒီတနည်းပဲရှိရဲ့ဒါကိုမလုပ်နိုင်ရင်ပပွဲစုနေတဲ့အိုးကြီးကဖိတ်ဆန့်ကြပြီးအနာအနာတဝိုက်မှာရှေ့ရလူတွေအားလုံးအပူလောင်ကုန်လိမ့်မယ် ကူလာစာလာတောင်းနေကြတယ်ဟီရာဒီလူမျိုးစုတပ်သားတွေကိုသူတို့တောင်းနေတဲ့လာစာဟောင်းတွေကိုမြ мян ထုတ်ပေးလိုက်ရင်သူတို့လည်းကပူးကပြန်သွားကြမှာပဲသူတို့မရှိတော့ရင်မြို့ထဲမှာကြံနေတဲ့အတိုက်ခံတွေလည်းညင်ကြသွားလိမ့်မယ်ဒီလိုဆိုရင်အာဖဂန်စော်ပွားလဲပြပြတပ်သားအုပ်ချုပ်နိုင်ပြီးသူအာနာဆက်ကိုဒီထက်ပြီးခိုင်မြဲအောင်လုပ်နိုင်လိမ့်မယ် ตุ้ပြေသနာရဲ့အာလုံးအပြေးပိုင်ပြေလေသွားမှာတော့မဟုတ်ဘူးပေါ့လေဒါပေမဲ့ဗာပဲဖြစ်ဖြစ်ထူးထူးထောင်ထောင်ဖြစ်လာပြီးအမိုးကြီးချက်ချင်းပြိုကျမလာအောင်တော့ထောက်ကန်ထားနိုင်တာပေါ့ဒီအမိုးကြီးဟာပြိုကျလာရင်သူ့ခေါင်မော်တင်ပြိမှာမဟုတ်ဘူးမင်းတို့တန်းအဖွဲရဲ့ခေါင်မောက်မှလည်းပြိမှာဝိုးလီဒီအတန်ကြာမြငြိမ်သက်သွားပြီးနောက်ဆုံးတမှစိတ်တူလာဟန်ဖြင့်သူတို့လာစားတွေကိုပေးဖို့ဆိုတာ ನೇ ရဲငွေမှမဟုတ်တာပဲအကိုရကျွန်တော်တို့နဲ့စပြက်ခဲ့တဲ့တိုင်းပြည်တပြည်ရဲ့လက်နက်ကင်တက်တွေရဲ့လာစားဟောင်းတွေကိုကျွန်တော်တို့ကပါဆိုင်လို့ပေးရမှာလေ ပြီးတော့သူတို့တောင်းတာကစစ်ပွဲတုန်းကမရခဲ့တဲ့လားစာဟောင်းတွေဒီတော့ကျွန်တော်တို့ကအစိတ်ပင်ရေးလောင်။ဘာဖြစ်လို့သူတို့ကိုပေးရမှာလဲ။ပုံမူးဝိုင်ဂရမ်ကိုတတ်ခဲ့တဲ့အဲ့အတွက်ကျွန်တော်တို့ကလားစာဟောင်းတွေပေးရမှာလား။ကျွန်တော်တို့ရဲ့ရဲဘော်တွေကိုတတ်ခဲ့တဲ့အဲ့အတွက်ပေးရမှာလား။မဖြစ်နိုင်ဘူးညာ။ဗဲနီး ਨੇ မှာမဖြစ်နိုင်ဘူး။ဒီလိုပြောတာတော့လွန်လာပြီ။အရှိမျက်နာကြီးတုံ့မှုံသွားပြီးသူ့အတန်ကလည်းခတ်တင်းတင်းခတ်ပြပြပင်။ဟုတ်တယ်။ငါပြောတဲ့စကားကလွန်ကောင်းလွန်မေ။ ယာယီငိန်တက်သွားတာပါလွဲလို့တခါတည်းပြေးလေခြင်းမလဲပြေးလည်မယ်အလွန်ဆုံးယာယီပြေးလေသွားတာတော့တော့ဖြစ်မှာပဲဒါပေမဲ့ဘလို့ပဲဖြစ်ဖြစ်လောလောဆယ်အနည်းရော့ပါသွားပြီးမင်းတို့တန်ဖွေအတွက်လဲအသက်ရှူပေါက်ရသွားမှာတော့အမှန်ပဲဒီလောက်ကလေးယာရင်ကိုတော်လာပြီးဘူမူကာဗန်ရီအတွက်အရေးကြီးဆုံးကအ chain တွေ chain တွေအ chain ကိုငွေနဲ့ဝယ်ယူရလိမ့်မယ်ငွေပေးပြီးမဝယ်ရင်သူလိုချင်တဲ့အ chain ကိုဘယ်နည်းနဲ့မှမရနိုင်ဘူးဒါဖြင့်ဘူမူကာဗန်ရီကပဲ သူတို့အတွက်ငွေတွေမှာပြီးပြီးသူတို့ကိုပေးရမယ်ပေါ့မဟုတ်ပါဘူးလေကိုဆိုလိုတာကဟီရာဂျီလူမျိုးစုတက်တွေကိုသူကိုယ်တိုင်ငွေတွေပေးရမယ်လို့ဆိုလိုတာမဟုတ်ပါဘူးကိုပြောတာကစော်ဘွားကိုအများဆုံးထောက်ပံ့ငွေပေးဖို့အင်ကြီးကဘုရင်ခန့်ချုပ်ကိုတိုက်တွန်းမှုပြောနေတာပါသူတက်တွေကိုပေးရမယ်လားသာအတွက်လုံလောက်အောင်ထောက်ပံ့မှုပြောနေတာပါအမှန်ကတော့ထောက်ပံ့ငွေတော့မဟုတ်ဘူးော်လီတနစ်ကို၆ဂရိတ်ထောက်ပံ့မယ်လို့စစ်ပြင်းရင်းစာချုပ်ထဲမှာပါပါတယ် ကိုယ်တက်တွေကိုပေးရမယ်လာစားကငွေ6တန်းလောက်ပဲရှိတာပါကွာဒီလောက်ကလေးပြီးလိုက်ရင်စော်ပွားတက်တွေကိုလာစားပြီးဖို့လုံလောက်ပါတယ်။ဒါပေမဲ့ဒီငွေကိုမြ мян မထောက်ပတ်ဘူးဆိုရင်တော့ဟီရာဒီလူမျိုးစုတက်တွေမပြောနဲ့အာဖဂန်စစ်တက်ကြီးတစ်ခုလုံးငတ်မလား၊လူရက်မလားဆိုတာရွေးရတော့မယ်။ကို့အထင်ပြောရမယ်ဆိုရင်တော့အာဖဂန်စစ်တက်ဟာဒုတိယလັ້ງကိုရွေးလိမ့်မယ်။အငတ်တော့ခံမှာမဟုတ်ဘူး။ဟီရာဒီလူမျိုးစုတက်တွေလောက်တယ်လို့ရွာတွေကိုလူရက်တိုက်ခိုက်ကုန်ပါပဲ။ ကြတော့သူတို့မပြောနဲ့မင်းလေသူတို့နေရာရောက်ရင်ဒီတိုင်းလုံပါပဲဒါကတော့ထားပါတော့လေဒိုင်မဲဒိုင်မဲမလုံနယ်ငတ်လိုက်ရင်လူတွေဟာအိမ်မက်တောင်မမက်ဘူးတဲ့အရာတွေကိုလုတက်ကြတယ်ဆိုတာငါကိုတိုင်းတွေ့ခဲ့ပြီးပြီကိုကတော့ကိုကိုတိုင်းဘိုမူးကာဗန်နရီနဲ့တွေ့ပြီးဒီຈောင်းနေကိုပြောချင်တာပဲဒိုင်မဲသူ့ကိုမ追ပါဘူးလို့ကိုတက်မူးကိုဂတိပေးခဲ့ပြီးပြီ အေးလေဘာဖြစ်ဖြစ်ဝီလျံကိုပဲအားကိုးရတော့မှာပဲ။သူကနိုင်ငံရေးလက်ထောက်ကိုပြီးတော့ခုကိုပြောတာတွေကိုဝီလျံကိုပဲပြောပြလိုက်ပါ။ကိုစီကရတယ်လို့တော့မပြောနဲ့။ဘာဒုက္ခခံစီကရတယ်လို့ပဲပြော။ခုပြောတာတွေဟာအရေးကြီးမဲဆိုတာကိုသူသဘောပေါက်ဖို့လိုတယ်နော်။ဘွန်းမူးကာဗန်ရီလည်းသဘောပေါက်မိချင်ပါရဲ့။အကယ်၍သူသဘောမပေါက်သေးဘူးဆိုရင်လေခုအချိန်ဆိုရင်သဘောပေါက်ဖို့လိုတယ်။ မင်းအင်းနေကတော့မင်းလုံးနေတဲ့မြင်းစည်းပြိုင်ပွဲတွေကိုရိုက်ဖို့လိုတယ်ပြီးတော့သူကမဟာကယူနာကြီးစွာနဲ့ဖြန့်ထားတဲ့စေခန်းကိုလဲပိတ်လိုက်ပါလို့ခေလိကိုပြောပြပါသူစေခန်းနဲ့ပတ်သက်လို့မြို့ထဲမှာဘလို့ပြောနေကြတယ်ထင်တယ်လေတကင်ဆက်တွေဟာသူတို့အစိုက်ခတ်ချတဲ့လူတွေကိုခတ်လို့ရအောင်စေခန်းကိုအယောင်ပြဖြန့်ထားတယ်ဟဲ့တဲ့ဝော်လီကစိတ်ပြက်လက်ပြက်ဖြင့်ဒီလောက်တောင်သင်္ဃာမကင်းဖြစ်နေတဲ့လူတွေကိုကာလနာတိုက်သွိုင်းနေတဲ့အကောင်သားဗျခေလိကဖြင့်သူတို့လာကြတဲ့လူတွေကိုစေနာနဲ့ခုပေးနေတယ် ကျွန်တော်တို့ကစီနာနဲ့လှုပ်ပေးနေတာတွေကိုကျေးဇူးတင်ဖို့၄တောင်များဘူးဆိုတော့မဟုတ်တော့မှ නේ အက်ရှ်ကမျက်မှောင်ကုတ်လိုက်ကအာဖဂန်လူမျိုးများတည်တို့အားနိုင်ငံသားများကအကူအညီတီကိုနှမြိုခြင်းမရှိကြောင်းတို့လူချင်းဒီမှာငွေရေးကြေးရေးအကူအညီလောက်တာဖြစ်ကြောင်းအာဖဂန်စော်ဘွားလူချင်းဒီမှာလည်းငွေရေးကြေးရေးအကူအညီသာဖြစ်ကြောင်းတို့အကူအညီလိုက်ရင်တန်အဖွဲ့ဝင်များအတွက်လည်းအနေရကင်းကြောင်းဖြစ်ပြောပြသည်တပ်တွေကိုလာစာဟောင်းတွေထုတ်ပေးလိုက်တဲ့ဆိုရင်မင်းတို့တူတွေလည်းအနေရကင်းကင်းနေရမှာပဲ ထုပ်ပိလူကတော့မင်းတို့တန်းအဖွဲ့လဲမလွယ်ဘူးစော်ပွားလဲမလွယ်ဘူးအင်းအကိုပြောလိုက်မှပြင်အားရစရာတကွန်းမှမရှိပါလားဗျာနောက်တခါဆိုရင်တပုံထားတော့မင်းတို့များပြုံးမလားမသိဘူးဒီလိုတော့လည်းမဟုတ်ပါဘူးအများအားဖြင့်တော့အေးအေးချင်းချင်းကြပါတယ်ခက်တာကလူရတီလူမျိုးစုတွေကြားထဲမှာတော်တော်စုစုပပလှုပ်ချင်တဲ့ခေါင်းဆောင်တယောက်ရှိတယ်ကွာကပူးမှလည်းခက်စုစုလူတယောက်ရှိတယ်ဒါပေမဲ့အာဖဂန်လူမျိုးတွေမှာဒီထက်တော်တဲ့စော်ပွားမရှိတာကခက်တယ်သူကမိတော်နေတော့တခြားစီပဲ ခုအာဖဂန်လူမျိုးတွေမှာပြပြက်တသားလောက်ရင်ကင်ရဲတဲ့ခေါင်းဆောင်တယောက်လိုးနေတယ်။ကွေလွန်သွားတဲ့ဆော်ဝါကြီးဒူးမှတ်မတ်လို့ခေါင်းဆောင်မျိုးဒါမှမဟုတ်ရင်လေသူ့လိုခေါင်းဆောင်မျိုးဆိုပါတော့ဝိုလီယာကြားကြီးဘာဘူးဤတင်းချိုင်းဘက်သို့မိထိုးပြသည်အမလီသူ့လိုခေါင်းဆောင်မျိုးတော့သွားမဆန်းနဲ့မှောင်းသူသာရှိရင်ဒို့တို့တွေအလီမက်စ်ချက်ခံတတ်ရဲ့ဒီဘက်ကိုတော့ရောက်မှာမဟုတ်ဘူးသူ့ចောင်းကတော့မော်ဘွန်ကြီးတစ်ဆောင်တော့ဆက်ဖို့ကောင်းတဲ့ပုံကူမျိုးဝိုလီယာတစ်ချက်ရင်လိုက်က ပြားရှိကြီးတစ်ပုတ်ဆက်နေကြအောင်ပြပြပြီတို့တို့နှစ်ယောက်ဒီနိုင်ငံရေးအချောင်းကိုမပြောကြတော့စိတ်ချမ်းသာဆရာအเจ้าများကိုဒါပြောကြတော့သည်စာအုပ်ညာနေ့မြင်းများအเจ้าတို့နှစ်ဦးဤမိ쇠များအเจ้าလာမိဆောင်းရ ती တွင်တောပြက်ထွက်လင်းကောင်းမြည်အเจ้าဝေါ်လီကဟိုတနေ့နာတာလူပွဲတော်လုံးကမိုရာလာကိုကျွန်တော်တို့တောပြက်သွားတာမှတ်မိသေးလားအဲ့ဒီလုံကကျွန်တော်တို့ဆစ်စလီ6កောင်នាំကြတယ်လေគੁណកောင်ကយីរဲចាត់သွားတော့អង្គសុរាយីមគូដက်លို့ကျွန်တော်တို့ไล่ໄส่ရတယ်အခုမှတ်မိသေးတယ်မလား ဒီပြင်းတစ်ချက်ဝေးလိုက်တဲ့ပြင်းဖုန်တွေလုံးကလေးထသွားပြီခဏကြလိမိုးရွာလာဤဝေါ်လီတီထိုင်အောင်မထားလိုက်ကမိုးရတော့မယ်ကိုကြီးဝန်းသာလိုက်တာရွာလိုက်စမ်းပါကြေးသေးသေးကြီးရွာလိုက်စမ်းပါကဲအကိုကျွန်တော်လည်းပြန်မပဲတာဝန်တွေကိုပြစ်ထားခဲ့ရတာအပြန်ကြရင်ကျွန်တော့ဘုံမူကကျွန်တော့ကိုကျိန်းနေလိမ့်အောင်မယ်နောက်တစ်ပတ်မှတွေ့အောင်မယ်လေဒီအတွင်းမှာအကိုပြောတဲ့တဲ့င်းတွေကိုလည်းဝီလျံကိုပြောထားလိုက်ပါမယ်မြင်းပြိုင်ပွဲတွေကိုရပ်ဖို့လဲစဉ်းစားပါမယ်ဒါပေမဲ့အကိုပြောတာကတော့နည်းနည်းများအစိုးရင်ကြီးနေမလားမသိဘူး nibei se ko chana wo wen wa athi lai ma po nei do apin ma ti mu saung ni de nyin twai yin ma kaw mu ke salamali ko naw takha so yin naw apin twae yin ti yak de ma twae nei kwa a saung le ba le lon lon la la kho kye tait ma kaw mu tait ma yan ne tait tet mi yan ne tait ti saung kan ma lou ne lo pyo ba ku ya aku wa ma kaw nei bakha tae bi twi da ku she ma so yin aku ne a tu nei ya ma naw khat ja jae yin saik cha ba aku ya chana lo twae di law le ma so yin ma ne chana tarit tha ba me နောက်တစ်ခါထွက်ရင်တက်ခွေးကြီးတစ်ခုလုံးကိုလက်နဲ့အပြည့်ဆုံးတက်ပြီးခေါ်လာခဲ့မယ်ကျိနက်ပြီလားဒါတော့မမင်းနဲ့ငါကမင်းတို့တတ်အဖွဲအားလုံးမဒန်းကိုပြန်ရောက်มาစိုက်ချမှာဒါပေမဲ့လောလောဆယ်မှာတော့မင်းပြောသလိုလက်နဲ့ကောင်အပြည့်ဆုံးနဲ့လာသေးဆိုရင်တော်ပါပြီလေလက်နဲ့ကောင်ဆောင်းရှောက်မှာပါပဲနဲ့ဘယ်မှမတော်ပါလိမ့်နဲ့ဟုတ်ပါပြီလေအကိုပြောတဲ့အတိုင်းလိုက်နာပါမယ်ကျိနက်ပြီမို့လားကဲသွားမယ်ကိုဘောလီတီမြင်းပေါ်သူခုန်တက်လိုက်ကကက်တလင်းမေဘာလင်းတချင်းကလေးကိုလေးချုံကြီးထွက်သွားသည် သူ့ကိုကြည့်ရသည်ကလောကကြီးတွင်မမြအပူပင်မရှိသည့်နှင့်အခန်း62နေဝင်ချိန်လောက်အချိန်မိုးကလေးကတဖြောင်းနှဖြောင်းသာရွာသည်ဆင်းနေသောမြုံနိုင်သည့်မကြဝေါလီသည်မိုးကိုယ်လုံးစွတ်လျက်လွှမ်းလန်းတကြဆော်သောစိတ်ဖြင့်တန်သေးတို့ပြန်ရောက်လာသည်သူရတွင်တန်သေးတို့ပြန်ရောက်လာသည်နှင့်ကောင်းကင်တို့ရောက်နေသောစိတ်ကလေးသည်မြေကြီးတို့ပြန်ရောက်လာ၏တန်သေးတို့ပြန်ရောက်ရင်းရောက်ချင်းပုံမူးကဗနရီကသူ့ထံချက်ချင်းပင်ပူရန်အကြောင်းကြားထားသောကြောင့်ဖြစ်သည် သူကလာတွေ့ရင်အမိတ်ပါလွန်ခဲ့သည့်နှစ်ນາကြီးလောက်ကတည်းကရောက်နေချင်းဖြစ်ရာွားတွေ့သည့်အခါတွင်ပုံမုကာဗနရီကိုကြည့်ရသည့်မှာသူကိုစိတ်ဆိုးနေဟန်ရှိ၏အာဖဂန်စန်မျိုးကဟိန္ဒူမျိုးကိုရိုင်းပြစွာပြုမှုဆစံလိုက်သည့်အတွက်ပုံမုကာဗနရီအကြီးအကျယ်စိတ်ဆိုးလျက်ရှိသည့်အပြင်သူကိုယခုမှအစဉံခံရသည်လို့ဟုဆိုကာ အောက်လက်ငယ်သားများကိုလည်းဒေါပွားလျက်ရှိသည်အထူးသဖြင့်တန်နေအောင်တပ်ဖွဲ့ကိုဦးစီးခုတ်깨ပြီးအရာရှိသည်ထိုအចောင်းကိုမိမိထံသူဖြစ်စေမိမိ၏လက်ထောက်ဝီလျံထံသူဖြစ်စေချက်ချင်းတည်င်းပိုးရမည်ယခုမူဗာမျာမတိရအကယ်၍ထိုအចောင်းကိုဘူလေးဝော်လီတီးလက်သားနှင့်မိမိအားတည်င်းမပိုးဟုဆိုလျှင်မလိမိုးမလိမှာစွဖို့လေးကိုအကြောင်းပြန်ပြရမည်။"သူမတိဟုဆိုခဲ့ရင်လေထိုအလုတ်တီ၊"သူအလုတ်ဖြစ်ကြောင်းပြောပြရမည်။မဖြစ်နိုင်။ သူတိပ်ပြီးသားဖြစ်ရပြီအိန္ဒိယမျိုးသားတယောက်အားစော်ကားသည့်ကိစ္စကိုသူလက်အောင်ရှိအိန္ဒိယစစ်ဗိုလ်ကလေးများကပြောပြပြီးသားဖြစ်ရပြီအာဖဂန်များသည့်ဒီလိုပြတ်တန်သေးတို့လာသည့်ဧည့်သည်များကိုမောင်းထုတ်ပစ်ခဲ့ကြသည်မှာဗနီယောက်ပင်ရှိနေပြီနိထိုတယောက်သာရှိသေးသလားတို့ဒီမဟုတ်ထိုတယောက်ဒီနောက်ဆုံးလားပုံမူကဗက်နရီသည့်ထိုကိစ္စနှင့်ပတ်သက်၍အဖြေကိုချက်ချင်းသိချင်သည်ထိုကြောင့်ဘိုလီဝော်လီကိုအခေါ်လှုပ်ဤမတွေးသည့်အခါတွင်စိတ်ကိုမင်းချုပ်တီးထားရသည် ဝေါ都都刚刚်လီဒီတူတူရဲကောင ah ်းဖြစ်သည so ့်ဘုံမူကဗန်နရီကိုစိတ်ဆိုးသည်ကိုတကားမြမတွေ့စဘူးတူတူရဲကောင်းသည်မိမြမြှောက်ရွေးမြမမြောက်မိမြ6ရွေးမြမချောက်မိသူချော့ရွေးမြမပြော့မိသူစိတ်ဆိုးအောင်လှွေးရွေးမြမရဟုသူအထင်ကြီးခဲ့သည်တို့ရတွင်ပြန်ရောက်ပြီး10မိနစ်လောက်အတွင်း၌မိမိအထင်မှားခဲ့ပြီးဆိုသည်ကိုဝေါ်လီទីလိုက်လေပြီဘုံမူကဗန်နရီသည်သူထင်ခဲ့သလိုနည်းနည်းပါးပါးစိတ်ဆိုးခြင်းမဟုတ်အကြီးအကျယ်စိတ်ဆိုးခြင်းဖြစ်သည်ဝေါ်လီကိုမိကွန်ပေါင်းများစွာမိဤ သူမေကိုရက်သွာသည့်အခါတွင်မဝေါ်လီကတန်သေးသူအလဲလာသောဟိန္ဒူဧည့်သည်အားအာဖဂန်အစောက်များကနင်းချုံခြင်းကိုမိမိမသိချောင်ထိုအချောင်းကိုသီးလက်နှင့်ဆံရာသူသည်တည်မပိုးသည့်တောင်ဝန်ကျသူများကိုပြင်းထန်စွာတရိပ်ပေးမိဖြစ်ချောင်ထိုသူတို့မပြောဘဲနေခြင်းမှာလေဗူမူကာကဗနရီဤဂုံတိုက်ခါကိုရူသေးသောအပြင်မပြောဘဲနေဟန်တူချောင်မိမိသည်ထိုအချောင်းကိုတောင်ဝန်ကျသူများအားပြောပြမိဖြစ်ချောင် เอาတဲ့จังจือโซเลียนချက်ချင်းအစည်းရင်ခံပြီးဖြစ်ကြောင်းပြင်ပြောဤပုံမှုကဗန်ရီကလေးတန်းခက်တင်တင်ဖြစ်လို့ဘောက်กว่าငါကိုယ်တိုင်ကလည်းနောက်ထပ်တာမျိုးအဖြစ်မခံဘူးသွားတက္ကဝတ်မှာရှိရဲ့အာဖဂန်အဆောင်မျိုးကိုသွားပြောလိုက်သူတို့လာဆောင့်ပေးတာကိုငါမလိုចင်တော့ဘူးလို့ခုချက်ချင်းပြန်သွားကြတော့လို့ပြောလိုက်မင်းတက်ခွဲကရဲဘော်တွေကိုအဆောင်ချထားလိုက်ပြီးတော့ဝီလျံကိုလည်းဒီဟိုခုချက်ချင်းပြန်လွှတ်လိုက် ပုံမူးကဗန်တွေကကောင်းဆက်ကနေညပြလိုက်တဲ့အ दौरान ဝိုလီမီတို့မျိုးမပြောတာတော့ဝိုလီဒီကိုကိုမဲ့ရယူသိပေးလိုက်ပြီးနောက်ထွက်လာခဲ့၏ ဘူးရှိင်ရှိပါပဲနဲ့သူ့နဖူးပြန်တွင်ချွေးသီးတွေသီးနေသည်။ဝေါလီဒီနဖူးမှချွေးများကိုလက်ကင်ပွားဖြင့်သုတ်လိုက်ပြီးနောက်တပ်ပြင်ကြီးတစ်ချက်မှုတ်ထုတ်လိုက်၏။ထို့နောက်ရေထဲမှတက်လာသောခွေးတစ်ကောင်နှင့်ကိုကိုလှောက်ခံလိုက်ပြီးလျင်ဝီလျံကိုခေါ်ရန်ထွက်လာသည်။တန် தே ဝသည်ရောက်လာကအဆောင်တက်ဆုမိုးကိုအမိန်တိုင်းပြောပြသည့်အခါ၌အာဖဂန်အဆောင်တက်မိုးကမိမိသည်တန်သေး၏လုံခြုံရေးကိုတာဝန်ယူရသူဖြစ်ကြောင်းထို့ကြောင့်တန်သေးတို့လာရောက်သည့်မသိင်္ဂါသူများကိုနှင်ထုတ်ပိုင်ခွင့်ရှိကြောင်း မိမိနဲ့မိမိတပ်သားများတန်နေသူလာရောက်စောင့်ကြပ်နေခြင်းမှာနိုင်ငံသားသားများကိုကာကွယ်ရန်အတွက်စော်ဘွားကြီးအမိန့်ဖြင့်လာရောက်ကြကြင်ဖြစ်ကြောင်းမြေပြောပြသည်။အီတွင်ဝေါ်လီကလည်းမိမိကိုဘူမူကဗတ်နီကဆူလွတ်လိုက်တဲ့ပြင်ရှင်နေတဲ့တွင်ဖြစ်နေသည့်မကျေနပ်မှုများကိုအာဖဂန်အစောင့်များအပေါ်သို့ပုံချကာမိတို့ဆိုစေးတန်နေအဝတွင်စောင့်ရန်မလိုတော့ပဲခုချက်ချင်းပြန်၍ရုတ်သိမ်းသွားရန်ပြောလိုက်သည်။အာဖဂန်စစ်သားများလည်း နောက်ထပ်မိတို့မြောက်မပြောကြတော့သူနောက်တွင်ဝေါ်လီသည်တန်နေနှင့်တကွာမိမိတို့အားလုံးအပေါ်တွင်အာဖဂန်စစ်သားများကတိယုံမောကပြုခဲ့သည့်ကိစ္စကိုငိန်ခန်နီးရခေါင်းတော်ဟုဆိုကာမိမိတက်သားများကိုချိန်မောင်းစုပုခြင်းပြုသည်တို့ရတွင်တို့ထမအကျားသည့်အဖြစ်ကြောင့် Holy တုံလှုပ်သွား၏သူတို့ပြောသည့်စကားများကလည်း H ပြောသည့်စကားများနှင့်အတူတူတန်ထဲမှာအမှုတမ်းများဗီတီရှားတပ်သားများမြို့ထဲသို့ထွက်လင်အာဖဂန်လူမျိုးများသည်သူတို့ကိုမကြောက်ဝံ့မနာသာပြောဆိုကြသောထိုအချောင်းများကိုတခင်ဆက်တို့ဂျားလင်စိတ်ဆိုးမည်ဆိုးသောကြောင့်မပြောဘဲထားခြင်းဖြစ်ကြောင်းပြပြကြသည်။ထိုအချောင်းတွင်တခင်ဆက်တို့ကိုပြန်ပြောရတာရှက်စရာကောင်းလို့မပြောတာပါဟုနေချားဆောင်တပ်ဖွဲ့မှဂျမတာဝန်စင်ကပြောပြသည်။ ထိုနောက်တော့ဝေါ်လီဤကိုပိုင်းအစီကံကလေထိုတိုင်းပဲပြင်ပြောဤထိုနည်းညင်နေပိုင်းကပူးသမျိုးလုံးမုံတိုင်းကြာနေစဉ်တွင်ဝေါ်လီကဒေါက်တာကယ်လီအားဖြစ်ပြနေတဲ့အခြေအနေတွေကိုကျွန်တော်တို့တန်အဖွဲ့ခေါင်းဆောင်လဲသိမှာပါအာဖဂန်တွေကကျွန်တော်တို့အပေါ်မှာတိတ်ပြီးခါသိနေကြတယ်ဒေါက်တာကယ်လီကမြက်ခုံတစ်ဖက်ကိုပင့်လိုက်လျက်တိတ်တည်တာပေါ့ကွာမြို့ထဲမှာသူ့ထောက်တော်တွေအများကြီးရှိနေတာပဲမရလဲပေါမလို့လို့နဲ့တော်တော်ထူခဲ့ကောင် ဒါပေမဲ့တနေကိုလာတဲ့ဧည့်သည်ကိုအာဖဂန်စစ်သားကမောင်းထုတ်တာကိုတော့သိမယ်မထင်ဘူးဗျကျွန်တော်တို့တော့ဒီနေ့မှသိရတာမှလားကျွန်တော်တို့ကတော့မသိရပါဘူးလေကျွန်တော်တို့တန်နေဝင်ထဲမှာဘာတွေဖြစ်နေလဲဆိုတာကိုတော့တခြားလူတွေအကုန်သိနေကြတာပဲကျွန်တော်တို့အံဖွဲ့ဝင်တွေမြို့ထဲကိုထွက်ရင်ကပူးမြို့သူမြို့သားတွေကစော်ကားမော်ကားလှောက်ကြတယ်ဆိုတာကိုတော့တောက်တာသိပြီလားကျွန်တော်တို့လုံးလုံးကိုမသိဘူးဗျလူတွေကလည်းကျွန်တော်တို့ကိုဒီအကြောင်းတွေကိုတလုံးမပြမပြောကြဘူးကျွန်တော်တို့ကြားနေရတဲ့ကောလာဟလတွေဟာ အကုန်လုံးမှတ်နေတယ်ကျွန်တော်တို့တန်ဖွဲခေါင်းဆောင်ကဓာရီကိုကြ้ามကြားပါမလားမသိဘူးဘလို့ထင်တယ်လဲဟင်သိမယ်လို့ထင်သလားဒေါက်တာကယ်လီကသိပါတယ်ကွာသိလိုက်တယ်မှဘသူပိုက် theme ဥပ္ပနခွေရှိရဲဆိုတာကအဆတိရပြီးတော့သူမသိဘူးလို့တော့မထင်လိုက်နဲ့အေးလေသူလဲနဲတဲ့လူမှမဟုတ်တာဒီလောက်ကတော့နောချိနေပြီပေါ့ဒီလောက်လဲစိုးရိမ်မနေစမ်းပါနဲ့ဝလီမာစိတ်တူလားကကျွန်တော်ကစိုးရိမ်ကြီးရမဟုတ်ဘူးဗျကျွန်တော်ဗာချားခဲ့ရတယ်ဆိုတာခမးသိတယ်လား ခုကျွန်တော်လောက်နေတဲ့မြင်းပြိုင်ပွဲတွေဟာဗီတီရှာရက်ရှ်တွေဟာသူတို့တက်တယ်ကိုအလွယ်ကလေးနဲ့နိုင်အောင်တိုက်နိုင်နေဆိုတာအင်အားပြနေတာလို့ထင်နေကြတယ်ဗျ။ဒါကြောင့်သူတို့မခံမရပ်နိုင်အောင်ဖြစ်နေကြတယ်။အဲ့ဒါခမည်းသီးရဲ့လား။လကားပါကွာမင်းဖယားကြားခဲ့တာလေ။ဒေါက်တာကယ်လီယာအေးစက်စက်ဖြင့်မေးသည်။ကျွန်တော်မိ쇠တယောက်စီဟာကြားခဲ့တာ။တော်ရဲမေပွဲပြောနေတဲ့စကားတွေကိုမြုံစမ်းမှနဲ။မြင်းပွဲမှာရှုံးတဲ့လူကပြောလိုက်တာကိုကြားလာတာဖြစ်မှာပေါ့။ หาวูดอกดาอสรงก็เราจนโกไดเลยดีโลไปถิงแก่ดาเวดาแม้ดีนี้ญาตินี้เราลูกเดียวเสียอ่ะเตตีช้าๆจ้าเกยยาတော့จนเราแอเมนตะမျိုးเปียงน้อเดดาติมกะอูไอ้ลูกอ่ะจนเอาตะชาเจ้านี่เลยပြောไลเตเดခုတော့ตูပြောด่า뢰หาอําแมนฤจีเวคะหมะตูပြောไลเตเดกะวูမျိုးเทมมาผ่นทาเดดอกดาเยสีค้านโกเลยเปยไลยิงกาวเม่เตซีกุคันผ่นนาหาลูกฤโกซีกุเปยบ่หมอกูเตตูรู้บ่ลาเดลูกฤโกอสัยขัดตะยอกลุเตอกั่วตะกั่วเบ่เต ဒေါက်တာကဲလီတီခွက်ထိုးခွက်လန်ရေလိုက်ဤဓာရီကအလကားစကားတွေပါကွာငါ့ဘွားမှာထာမျိုးတစ်ကားမှမကြဘူးဘူးမင်းမိတ်ဆွေကိုပြောလိုက်ပါကိုနဲ့မဆိုင်တဲ့ကိစ္စတွေထဲမှာဝင်မရှုပ်ပါနဲ့လို့မင်းမိတ်ဆွေဟာမင်းအပေါ်မှာစေတနာရှိတယ်လို့လည်းမင်းကိုစိတ်ပြအောင်လာပြောနေတာပဲဖြစ်ရမယ်အာဖဂန်လူမျိုးတွေဟာသူ့ကိုဘလောက်ပဲမုံမုံဘလောက်ပဲစဉ်စားညံနေနေဒီလိုတော့ဘယ်နည်းနဲ့မှချက်မှမဟုတ်ဘူးအာဖဂန်လူမျိုးတွေဟာဒီလောက်တော့လည်းစဉ်စားညံမနေသေးပါဘူးဝေါ်လီအီမျက်ခုံးများသည့်အချက်တို့ပင်းတက်သွားကြသည် မိုးမှန်နေတဲ့ကြားထဲတွင်ကြာရသည့်ဆိုယုံမြအတန်ကိုနှိမ်ပြော်သည်သူပြောတာတွေကမှန်တာများတယ်နော်အာဖကန်တွေကအယူလဲသိတယ်ပြီးတော့ကျွန်တော်တို့ကိုမုန်းတာမှတကယ်ကိုမုန်းတာကဲကွာတော်ပါတော့ဒေါက်တာကယ်လီကမျက်နှာကိုတခြားသူလွှဲပြီးပိန်ရှုပ်နေသည့်စေးဒန်တောက်စီတံဖြူဘူးကိုလှမ်းယူလိုက်ပြီးစေးဒန်မှာစေးခြင်းများကိုခါချကစေးဒန်သေးသူစေးမုတ်များကိုထိုးသိမ့်နေသည် ဝိုလီကခက်ရှက်ရှက်ဖြင့်တစ်ချက်ရေလိုက်ပြီးနောက်တကြီးကြီးမြည်နေသောကျင်ကလေးထိုင်ပေါ်တွင်ကိုကိုမှီရင်းလွန်ခဲ့သည့်၄နှစ်ခန့်ကတွေးခဲ့ရသည့်များကိုစဉ်းစားနေသည်ပိတ်ထားသောပတင်းပေါက်အပြင်ဘက်တွင် SC တဝင်းဝင်းလက်လက်ရှိတောင်ရိုးတစ်ခုစီမှမိုးချုံတန်ချားနေရသည်မိုးမှမိုးရေစများတန်ပုံးထဲသို့တဆက်ဆက်ကျနေတဲ့ကိုကြားရ၏ပတင်းပေါက်တွင်တံခါးပေါက်တွင်ဈာမလီတိုးနေသည့်ဖြင့်မီးအိမ်နှလုံးမှမီးတောက်များသည့်ရိမ့်လုတ်လျက် ဝေါ်လီတီမြက်လုံးကိုဖေးကမိုးတန်လီတန်များချာမှဝီလျံပြောမိစကားများကိုနားဆွင်လျက်ရှိ၏တတဟောင်းများကိုလာစာပေးင်းတဲ့ပသက်၍ဝီလျံမီတို့ပြောမိ니အိန္ဒိယအဆိုရသည်မကြမီထိုတက်များကိစ္စကိုဖြေရှင်းမိဟုဂတိပေးမိလောဤတီတို့ကိုဝေါ်လီသိကျင်နေသည်ဝီလျံကဤတိရှာအိန္ဒိယအဆိုရသည်ထိုကိစ္စကိုအမြဲဆုံးဖြေရှင်းပိလိမ့်မည်ဖြစ်ကြောင်းထိုကိစ္စနဲ့ပသက်၍ရင်းကန်ချုပ်ကဂတိပေးပြီဖြစ်ကြောင်းဖြင့်ပြောပြသည်ဒီလောက်လဲစိတ်ပူမနေပါနဲ့ကွာအချိန်တန်တော့အားလုံးပြေလည်သွားမှာပေါ့ ကပူးကဖြစ်နေတာရင်းနဲ့ပတ်သက်လို့ပြင်ခန့်ချုပ်မသိတဲ့အရာအရေးလို့တိတ်မရှိပါဘူးဒီမှာဖြစ်နေတဲ့ပြဿနာဖြေရှင်းဖို့အစည်းအဝေးလုပ်နေပါပြီစိတ်ချပါကပူးတင်ဖြစ်နေတဲ့ကိစ္စများကိုထူကိုစလေအဖွဲမှခေါင်းဆောင်ဘိုမူကဖက်နီအလုံးတည်သည်ဆိုသည့်ဝီလျံ၏စကားသည် ဟန်ကောင်းမှန်ပြီ။တို့ရာတွင်သူပြက်တနာများအားလုံးကိုဘုံမူကာဗန်နီဖြည့်ရှင်းနိုင်ပြီဟုထင်ခြင်းမှာဝီလျံဒီသူ့ဆရာကိုသူအထင်ကြီးကျွမ်းတာဖြစ်လိမ့်မည်ဟုဝေါ်လီထင်သည်။ဘုံမူကာဗန်နီသည်ပြည့်ပြည့်နေသည့်တည်များအားလုံးကိုသိ၏။အဘက်စင်ဆင်မလားတို့ပေးပို့သောသူ့အစဉ်ခန်းစားများကိုကြည်လင်ထင်ရှားသည်။တို့ရာတွင်ဘုံမူကာဗန်နီနှင့်တကွသူ့အစဉ်ခန်းစားများမှတစ်ဆင့်အချီနေကိုတည်နေရသည့်ပြင်ခမ်းချုပ်တို့သည်ကပူးတွင်ပြည့်ပြည့်နေသည့်အရေးခဲများကိုခပ်ပေါပေါသဘောထားနေကြသည်။ ပြင်ခန်ကျောက်တီထိုကိစ္စကိုအသေးဖွဲကလေးများသာသဘောထားကာဆယ်ရက်လောက်အချိန်ဆွဲထားပြီးမှဘီလက်အစိုးရတို့အစည်းအဝေးခန်းစာပို့လိုက်သည်။တန်ဖွဲခေါင်းဆောင်ဘူးမူကာဗန်နီတီဖြစ်ပြက်များကိုစောစီးစွာတွေ့တင်တီးခဲ့သည့်တိုင်အာဖဂန်ဆိုဘွားဤစစ်တပ်များအားနားစာဟောင်းများပြင်ပရေးကိစ္စနှင့်ပတ်သက်ရုံမူဘာဂူမြထိရောက်စွာဆောင်ရွက်ခြင်းမရှိခဲ့။အာဖဂန်ဆိုဘွားအားငွေကြီးအကူအညီထောက်ပံ့ရန်ပြင်ခန်ကျောက်ထံမှจีนန်ရောက်လာသည့်တိုင်ဘာမြလုံဆောင်ခြင်းမပြုစစ်စစ်ပြင်ခန်ကျောက်ကဆော်ဘွားကို ငွေကြီးကြီးအကူကြီးပေးခြင်းမှာလဲစီနာကောင်းလိုက်မဟု့အာဖဂန်စော်ဘွားသည်ခက်ဆဆောကဆုတ်ဆစိုင်လှုပ်နေခဲ့သောအုတ်ချုပ်ရည်ပြုပြင်ပြောင်းလဲမှုများကိုစော်ဆီးစွာလှုပ်လာလိုက်ပြီးဟူသောမျှလင့်ချက်ဖြင့်ထိုအကူကြီးကိုပေးခဲ့ခြင်းဖြစ်သည်။ထို့ပြင်နောက်ဆုံးတွင်အာဖဂန်စော်ဘွားတပ်များကိုလာစားထုတ်ပစ်လိုက်သည်။ကပူးတဲလူမျိုးစုစစ်တပ်များစုပုံတောင်းချန်းနေခြင်းမိမိတို့အပေါ်တွင်အာဖဂန်များကမကြည်မနှက်ဖြစ်နေခြင်းတို့မှာ တို့ကိစ္စကြောင့်ဟုအရှင်မြင်ဤတို့ကြောင့်တပ်သားများကိုလာစာဟောင်းများထုတ်ပြီးလိုက်ရင်တို့ပြေသနာသည်ပြေလည်သွားနိုင်မည်ဟုလည်းအရှင်သာဤတို့ရတွင်ဘူမူးကဗန်နရီသည်တို့အချက်ကိုအခွင့်ကောင်းယူကာအာဖဂန်လူမျိုးတို့၏ချစ်ကြည်မှုနှင့်ယုံကြည်မှုကိုရအောင်ယူနိုင်ခဲ့။ဝလိကဲ့သို့ပင်ဘူမူးကဗန်နရီသည်လည်းမိမိတို့နှင့်စစ်ဖြစ်ပွားခဲ့သည့်စစ်တပ်တရက်အားလာစာပီရမည်ဆိုသည့်အချက်ကိုမကြည့်မလဲဖြစ်နေဟန်ရှိသည်။တို့ရတွင်ဘူမူးကဗန်နရီသည်မိမိ၏အစီရင်ခံစာများကို ပြင္ခံချုပ်ထံသို့ပို့ပေးရသည့်လူယုံတော်နိုင်ငံရေးလက်ထော့ဝီလျံကိုပင်သူခံစားချက်များကိုထုတ်ဖော်ပြောဆိုခြင်းမပြုသူ့ကိုဖွင့်မပြောသည့်အတွက်လဲဝီလျံမိတို့မြသဘောမတားဝီလျံအဖို့ရေးကြီးသည်မှာပြင္ခံချုပ်၏ဆုံးဖြတ်ချက်များကိုအနည်းငယ်အကောင့်ထဲဖော်ရန်ဖြစ်သည်သူအကောင့်ထဲဖော်ခြင်းသည်မြို့ရဲတွင်ဖြစ်နေသည့်အခြေအနေများနှင့်တကွအကြက်တဲတွေ့နေသောစော်ဘွားအတွက်အကောင်းဆုံးဖြစ်ရှင်နေဖြစ်တဲ့အပြင်ဆိုရသောအခြေအနေကိုထိန်သိမ်းရလဲရောက်သည်ဟုယူဆသည် သူတို့တန်ဖွဲကောင်းစားပုံမူကဗန်နီသည်ပြည်ထနာကိုထိုးသွသောအမြင်ဖြင့်ကြီးကျယ်မရှိဟုဝီလျံချင်သည်တို့ရာတွင်ဩဂုလတာကငုံလာခဲ့ပြီးပုံမူကဗန်နီသည်ထိုးအကြံဉာဏ်ကိုလက်ခံခြင်းလဲမပြုထိုးကိစ္စနှင့်ပတ်သက်၍ဆွေးနွေးတိုင်ပင်ခြင်းလဲမရှိ ညရေတွတ်မှုပောက်ကွယ်မိအချိန်ဤသို့ရောက်လူနီးဖြစ်နေလေပြီးတောင်ပေါ်သားလူမျိုးစုတက်တာများသကဗလိဟီစာခံတက်နန်းတော်ကိုစောင့်ချက်နေသည့်အာဖဂန်တက်များဒီပဲလျင်မကြေနပ်မှုဖြစ်အောင်ကြွားနေလေပြီးထိုတဲ့ဲမှာမကြာမီကမှဗိုလ်လိထံမှတရားသည့်ကောလာဟာလာဖြစ်၏ထိုတဲ့င်းကိုမူဝီလျံတန်နီယာရှိခြင်းသည်ဗလိဟီစာနန်းတော်ခံတက်တွင်အဆောင်ချထားသည့်ကိုရယန်တော်တက်များဒီစိတ်ချရသည့်တက်များမဟုတ်တော့ အငယ်ွေထိုးတဲ့ရင်ဒီမှန်နေဟုဆိုရင်စော်ပွားဒီဟိုဘက်ဒီပဲဖဲ့၍ကစားနေပြီလောတန်သေးတို့လာသည့်ဟိန္ဒူအမျိုးသားတယောက်ကိုမိမိဤတက်သားများကံကြောက်နင်းထုပ်လိုက်ခြင်းနဲ့ပတ်သက်၍စော်ပွားစိတ်ဆိုးသည်မှာမှန်သည်သူရတွင်သူတက်သားများကိုစိတ်ဆိုးခြင်းမဟုတ်သူအဆောင်များကိုတန်သေးမှာနင်းထုပ်လိုက်သည့်ပုံမူကာဗတ်နီနှင့်သူ့အမိန်ကိုလက်တွေ့အကောင်ထည်ဖော်သည့်အဆောင်ထက်ဘူလီစစ်တမ်းမူဝေါ်လီတို့ကိုသာစိတ်ဆိုးခြင်းဖြစ်သည်စော်ပွားသည်စားဦးပေါက်လျင်ပုံမူကာဗတ်နီနှင့်အတူ မြောက်ဘက်နေဆက်များတို့အွားရောက် miş ဆိုသည့်တဲ့င်းဒီအမှန်လားသူ့သွားခဲ့ရင်စီကံမဲရဲ့စုပူတောင်းချနေကြတော့အစိုးရတက်များနဲ့အကောက်ကြမ်းတို့အမှတ်များကြီးလက်တွေကပူးမျိုးကိုထိုအတိုင်းထားခဲ့တော်မီလားမိမိတို့အသင်ဖွဲ့ကောင်းဆောင်ဘူမှုကဗက်နွေတီထိုချောင်းတို့ကိုမတိတော့ဘူးလားဝီလျန်ဒီထိုတို့တွေကစိတ်ထဲတွင်စနိုးစနှောက်ဖြစ်နေသည် အမားဖြင့်ဝီလျံသည်အလွန်တဆဆရှိသည့်အမှုထမ်းဖြစ်ပြီးဗိုလ်မှူးကာဗန်ရီကိုဂျီညိုလေးစားရတွင်လည်းသူ့ကိုမြည်သူရှိမည်မှန်းတို့ရတွင်သူရသည်ကုံဆုံ၍အဆောင်ပောက်သို့ဤလာသည်နှင့်တပြိုင်နက်ဝီလျံသည်ညညတွင်အိမ်မပျော်နိုင်မိမိဂျီညိုလေးစားသည့်ဗိုလ်မှူးကာဗန်ရီသည်ယာထူးအရှိန်အဟွားတွင်တိုးသားသည်ဖြင့်ပဝင်းမြင့်သွားကား အချီနီအမှန်က er ိုသုံးသတ်နိုင်စွမ်းမရှိပါသေး၏လို့ဟုဝီလျံတန်နီယာဖြစ်စာပြုလာသည်။ကဗူးတွင်ဖြစ်ပျက်နေသည့်အချီနီတို့ကိုတန်ဖွဲအားလုံးရှင်းရှင်းကြီးမြင်နေပြီဖြစ်ပါလျက်မိမိတို့အတန်ဖွဲခေါင်းဆောင်ဗုံမူကာဗက်နီသည်အပေเจ้าမမြင်နိုင်ရလီသည်။ယခုနီရက်တွေသာတရက်ပြီးတရက်ကုန်ခဲ့ပြီးတို့ရအတွင်းမြို့လေးအတွင်းတင်မမှုရော့ပါသွားမိအချီနီဆို၍အရရောင်ကုန်များပဲမမြင်ရသေး။ဗုံမူကာဗက်နီသည်အောက်ခံဆော်ဝါကြီးအုပ်ချုပ်ရေးစနစ်ကို ပြေညာအိမ်မက်မက်နေစေလာမီစောင်းပောက်တွင်စော်ဝါးနှင့်အတူယောက်ဘနေဆက်တို့ခီးထွက်ရန်စိတ်ကူးနေစေနေဆက်တိတာမြေပြန်ချိုက်ဝမ်းများတွင်ခါပြည့်ရန်စိတ်ကူးနေစေစော်ဘွားကတတိပေးထားသည့်အတိုင်းအာဖဂန်စစ်သားအဆောင်ရှောက်ဖြင့်စစ်မြင်းတစည်းဖြင့်မြို့တဲသို့နေစဉ်လမ်းဒလားနေစေပိုမူကာဗန်ရီလှုပ်နေပုံတွေကိုဝီလျံနားမလဲနိုင်ပိုမူကာဗန်ရီသည်တတော်တန်တန်စကားကိုအယုံကြည်ရှိသူမဟုတ်သူသည်တတသိရှိသည်မာနာလဲကြည့်သည်တရိုလဲတန်သည်သူကိုယ်သူလည်းအလွန်ယုံကြည်သူဖြစ်သည် ထပ်ဖြင်းဖြင်းခိုင်ခင်းညံ့လူများကိုလည်းအထင်သေးတတ်သည်လွန်ခဲ့သည့်အပတ်ကဈေးထဲတွင်အယောက်ဆိုးသည့်အဖြစ်အပျက်တစ်ခုဖြစ်ခဲ့သည် တိက္ဆာကဈေးတဲ့မိန်းမတယောက်နဲ့မိမိတို့ ਨੇ ချားဆောင်တပ်ဖွဲ့မြင်းတပ်မှတတားလေးယောက်တို့ရံဖြစ်ကြသည့်ကိစ္စ။ဤတွင်မြင်းတပ်သားများကိုဝိုင်းရိုက်ကြသဖြင့်သူတို့ကိုခက်ခက်ခဲခဲគេစေခဲ့ရသည်။ဒုနောက်တွင်ပုံမူကဗန်ရီကဂျီနီညင်သက်ဤစည်းသွားသည့်အသည့်မိမိတို့တတားများအားယိုရဲတို့ထွက်ခွေမပေးရန်ဘူလေးဝော်လီကိုညွှန်ကြားလိုက်၏။တို့ရအတွက်နောက်ရအနေငယ်ကြာနိုင်ပုံမူကဗန်ရီ၏အော်ဒလီအဖြစ်နှစ်ပေါင်းများစွာအမှုထမ်းခဲ့သော အာဖဂန်အမျိုးသားအမာဒင်တီအာဖဂန်စစ်သားအချို့နဲ့ခိုက်ရန်ဖြစ်ပွားခဲ့ပြန်တယ်။အမာဒင်ဆိုသည့်စစ်သားကမိတ္တူကိုများចောက်တက်တော်လူစားမဟုတ်သူစီယာဖြစ်သည့်ဘိုမူကာဗန်နရီကိုသူချားအောင်တယုံမော်ကပြောချသည့်အခါတွင်အမာဒင်တီသူစီယာကိုမကောင်းပြောသည်ဖြင့်ပြောသူကိုတေကောင်းပေါင်းလေးဖြစ်အောင်ရိုက်ပစ်ခဲ့သည်။အာဖဂန်စစ်သားအုပ်ကိုတယောက်တည်းဖြင့်ခံရိုက်ချင်းဖြစ်ပြီးအရိုက်ခံရသည့်စစ်သားများကကိုစားဆိုင်းရတုကဘိုမူကာဗန်နရီကိုတယုံဝင်တိုက်တန်းသည်။ဘိုမူကာဗန်နရီက ဝကျတန်းကြီးပြင်ပြ ོས་ လိုက်ကအမတင်ကိုစူးချ၏ထို့သောစုပေးเจ้าကိုလည်းလူသိရှင်ကြားထုတ်ပြန်သည်ဒီလိုလှုပ်နေရင်ဘယ်နဲ့လှုပ်ပြီးအာဖဂန်လူမျိုးတွေရဲ့ရင်းနှီးချစ်ချင်မှုကိုရနိုင်မှာမဟုတ်လေဒါမှမဲ့သူကတော့ဓာရီကိုကြ ्यू ဆိုင်မှာမဟုတ်ပါဘူးဟုထိုနေ့ညနေတွင်ဝီလျံစိုက်ပြက်လက်ပြက်ဖြင့်တွေ့သည်ဝီလျံသည်နိုင်ရန်ကိုစိုက်ကြည့်ရင်းမှတန်နေဝင်ထဲသို့နေသားစောက်မြင်တက်သားများခေါ်လာသောမကောင်းသည့်အာဖဂန်မိမများအချောင်းကို ဆက်ရောက်သွားပြန်သည်တန်နေဝင်တဲ့တို့မကောင်းသည့်မိမများမခေါ်လာရန်စတတာများကိုသတိပေးထားခဲ့သည်မှကြာလာပြီထိုကိစ္စကြောင့်လည်းတနေ့တွင်ပြဿနာဖြစ်လာနိုင်မှာသိကြသည်ဖြစ်လာလျင်ပြဿနာကိုဖြေရှင်းဖို့အပြေမရှိဝီလျံသည်အစည်းအဝေးခန်းဆောင်ကိုဆက်ရီးဤသူ့ကလောင် towards တွင်မင်းချောက်နေလိပြီဝီလျံသည်ကလောင်တံကိုမှင်အိုးထဲသို့မြှင့်လိုက်ပြီးနောက်အစည်းအဝေးခန်းဆောင်ကိုဆက်ရီးပြန်သည် တန်တဲနှင့်မျက်နှချင်းဆိုင်ရှိအရာရှိရိတ်တာတွင်ဝေါ်လီသည်ရေးဆရာရှိသည့်စာများကိုရေးနေပြီးမင်းပြန်ဆိုလင်တန်နေမှာစာများနှင့်အခြားစာများကိုယူကာစာဖို့တမထွယံမီရက်ဖြစ်သည်ထို့ကြောင့်အိမ်တို့ရေးဆရာရှိသည့်စာများကိုညတွင်ခြားပရာစီလက်သို့အပ်နိုင်ရန်အပြီးရေးနေရခြင်းဖြစ်၏ထို့နောက်ဝေါ်လီသည်ကဗျာတပုဒ်ကိုဆက်၏သူကဗျာကအင်္ဂလန်ကအာဖဂန်နစ္စတန်ကိုဝင်တိုက်သည့်အကြောင်းထိုကဗျာထဲတွင်ဝေါ်လီကအင်္ဂလန်ပြည်တံပိုးဆွမ်းကားကိုချီးကျူးထားကာ သာရာပြယာနဲ့မှန်ကန်ခြင်းသည် မာရိုဘတ်တွင်ရှိသည်ဟုအဆုံးသတ်ထားသည်ရှကမူထူးထူးမမြင်ရှဒီအင်္ဂလန်ကအာဖဂန်နစ္စံကိုပြုတ်မှုနေသည့်ကိစ္စနှင့်ပတ်သက်၍ဘရော့မြသူထင်မြင်ချက်ကိုဖုံးကွယ်ထားခြင်းမပြုအင်္ဂလန်၏အပြုမှုသည်တရားမျှတခြင်းမရှိအနိုင်ကျင့်ခြင်းဖြစ်သည်ဟုဝေါ်လီကိုပြောင်ပြောင်တင်းတင်းထုတ်ပေါ်ပြောဆိုခဲ့ပြီးကြိုးကြောင့်ဝေါ်လီ၏ကြပြောကိုဖတ်ပြီးသည့်အခါတွင်ရှကအင်္ဂလန်၏ဆောင်ရွက်ချက်သည်မှန်ကန်ခြင်းမရှိကြောင်းအာဖဂန်နစ္စံ၏ပြီးတွင်ရေးကိုဝင်ရောက်ဆွဲဖက်ရန်အင်္ဂလန်တွင်မည်သည့်အခွင့်အရေးများမရှိကြောင်း Afghanistan ကိုွေွေတိုက်ခိုက်ချင်း嘛လဲစိုးဝဲပဲမရှိတော့ちゃうဖျားရခင်သည်ရှိချင်းရှိရင်အင်္ဂလန်ဘက်တွင်ရှိမည်မဟုတ်ပဲ Afghanistan ဘီဘက်တွင်သာရှိမည်ဖြစ်ちゃう ဩသူပြောတာတွေထဲပြီးစဉ်းစားနေလို့မဖြစ်ပါဘူးဝေါ်လီသည်အရှနဲ့ပသက်သည့်အတွေးကိုခေါင်းထဲမှမောင်းထုတ်လိုက်ပြီးနောက်စာကိုတန်အဖွဲဝင်များဤစာအိတ်သေးသို့ထည့်လိုက်ဤထိုနောက်ဝက်စာလေးကညစာစားရန်ထွက်လာခဲ့သည်ထိုနေ့ညညတွင်ပူမူကာဗက်နရီမှာလည်းပြင်ခန်ချုပ်ထန်တို့အစည်းရင်ခန်းစာကိုရေးနေရသည့်အတောအလုံများနေသည်ယခုတလောတွင်ပူမူကာဗက်နရီသည်စိတ်လက်ကြည်သာဖြစ်လျက်ရှိဤမြို့ရဲတွင်စူပူတောင်းကျမ်းလျက်ရှိသောဟီရာဒီတောင်းမောတာလူမျိုးစုတက်များတဲ့တွင် ဝမ်ယောကဖြစ်ပွားလျက်ရှိရာတညတွင်တတ်သားတရားကြုံတည်ဆုံသွားခဲ့သည်တင်းငါကြောက်เสียရာတွင်တို့ရတွင်သူအဖြစ်ပြက်သည်သူ့အဖို့ရုပ်ဖြက်ရောက်လာသောမင်္ဂလာတပါဖြစ်နေသည်သူတို့တက်ထဲတွင်ကာလဝမ်းဖြစ်၍လူတွေအတုံးယုံတည်ကုန်သည့်အခါ၌ဟိရာတီလူမျိုးစုတက်များသည်လန့်ပြက်လာကြကလစာဟောင်းများကိုဆက်လက်တောင်းဆိုခြင်းမပြုတော့ပေ ဝလာဟီစာနမ်းမြုပ်ခံတက်သူအပြေးအလွှားရောက်လာကြကလက်နက်များကိုအကြသည်ခွင်စာများကိုမယူတော့ဘဲကပူးမြို့ထဲမှာထွက်သွားကြသည်သူတို့ကိုလာရောက်နှုတ်ဆက်သည့်အာဖဂန်စစ်သက်ဒိနာပတိချုပ်ဒါဝုတ်ရှာကိုဆဲဆိုကျိန်မောင်းသွားကြသည်ပုံမူးကဗက်နရီမှာမှမဝံ့တရဲမစုံပြီးဟီရာဒီလူမျိုးစုတက်များသည့်ကပူးမြို့ထဲတွင်များစွာဒုက္ခပေးခဲ့ကြ၏ယခုသူတို့ထွက်ခွာသွားကြသည့်ဖြင့်သူ့ဖို့တယံဤသွားပြီးသူရတန်ကပူးမြို့ပြင်ပတပ်နေမြေထဲတွင်ဟီရာဒီတောင်ပေါ်သားတက်အချို့ကျန်နေသေးသည် သို့ပြင်တာကစ္စတန်ပြည်နယ်မှာအာဒဲတက်ရင်တရင်နဲ့ကိုယန်တော်တက်ရင်တုံးရင်ချန်နေသေးသည်ဒီထို့တက်များလာဆာဟောင်းများကိုလည်းမပေးရသေးသူတို့ကလည်းသူတို့လာဆာများကိုပေးရန်တောင်းနေကြပြီတို့ရတွင်ဟီရာဒီလူမျိုးစုများကဲ့သို့စဆူပူပူလှုပ်ချင်းမျိုးကားမရှိစစ်တေနာပတီချုပ်ဘိုးချုပ်ဒါဝတ်ရှာကလည်းထို့တက်များအားစတင်ဘာလကတည်းကလာဆာများကိုထုတ်ပေးမိဖြစ်ကြောင်းယခုလောလောဆယ်တွင်စိတ်ရှိရှိထားရန်လို့ချောင်းဖြင့်ပြောထားသည့်အတွက်ပူမူကာဗတ်တွင်အနေငယ်စိတ်အေးနေသည် သူတို့နှစ်ကရမဒန်ဥပုသ်လာမှာအကုန်လာတွင်ကြာရောက်၏ရမဒန်ဥပုသ်လာဆိုရင်မဟာဘီဒင်ဘာသာဝင်များသည့်နေထွဲမှနေဝင်အထိအစာလည်းမစားရေလည်းမသောက်ပူပြင်း၍ဖုန်တသောသောထနေသည့်ရာသီမျိုးတွင် အစာမရှိရေမရှိသည့်အခါတွင်လူတွေစိတ်တို့တကြသည်တို့ရတွင်အကြံမရှိမကြမိဆိုလျင်ဩဂုလကကုံဆုံးတော့မည်ဩဂုလကုံဒီနှင့်တာမန်အညာဒရဖြစ်သည့်ဘူမူကာဗန်နရီသည်အာနာဂုံရွှဲအချင်းခံရသောတန်အမတ်ကြီးဇာကာဗန်နရီ KCS ဆိုသည့်ဝတ်ထူရှင်ကြီးဖြစ်တော်မူဘူမူကာဗန်နရီသည်စာအုပ်တို့ရောက်စီကြလာပြီးစာအုပ်ပေါရာသည့်တည်းကပူးတွင်အလှဆုံးရာသည့်ဥတုပြောကြသည်၍ဥပောက်ရာသည့်နောက်မှားသည့်တိုင်ကပူးတွင်မူအတရာဆုံးရာသည့်ဟုပြောကြသည် အောဗလာပင်များသစ်သည်ပင်များစပစ်ပင်များတချပင်များနဲ့မူမခပင်များတွင်ရော်ရွက်တို့ဝီစားပြုတ်ပြီးတဲ့ရွက်ရော်နီတို့သည်နီလာတဝက်တင်ကြီးတဝက်နီတဝက်မောင်းတဝက်ဖြင့်တောင်နရမြားပေါ်တွင်နှင်းပွင့်တန်းကြီးများကအောက်သို့ရွေ့ဆင်းလျက်ထောင်ပေါင်းများစွာသောဖက်ဥကြီးများသည်တောင်မက်စီသို့ပြန့်တန်းနေကြသည်ကပူးစေးရဲတွင်စည်းဆိုင်များတွင်ပန်းတီသစ်တော်တီစပစ်တီတစ်ချာတီငရုတ်တီစင်းတို့လှိုင်းလိုင်းပေါ်ဆာပြုတ်လျက်ပြီး တောင်ရိုးနေနေများနဲ့ဂိုင်းတိုကြီးများရဲ့အတွင်းစနိုက်တွေငုံတွေခါတွေပေါ်ပြီးချင်းရာတီဥဒုကတဖြည်းဖြည်းအေးလာသည်နှင့်တွေးစုနေသောလူများ၏စိတ်သက်သည်လည်းအေးစအပြူလာတတ်သည်ပုံမှုကဗန်ရီသည်အစီအံခန်းစားကိုအဆုံးတက်ရီးပြီးနောက်ကလောင်တံကိုချလိုက်ပြီးပတင်းပေါက်တွင်တွားရက်သည်ပတင်းပေါက်မှလမ်းမြောကြီးလိုက်ရင်တဝွန်းတလျားချင်းရှိနေသောကပူးမြေပြန့်လွင့်မြည်ကြီးထိုနောက်နှင်းပုံးနေသည့်တောင်နှင်းကြီးများထက်စစောကမှဝင်လူစဲနေကြီးနုနုအောက်တွင်နေများသည်ပန်းနုရောင်တောက်လျက်ရှိ၏ ယခုမှကျဲတို့ဝင်လဲ့နေသည့်ညချမ်းကောင်းကင်အောက်တွင်ဘောငွေအောင်တောက်လျံလွန်ခဲ့သည့်တပတ်လုံလုံမုံတိုင်းတိုက်ခဲ့ပြီးနောက်ယာတိဥတုကြီးလင်းနေခဲ့သည်မနေကမူမိုးတပတ်ကြော့ရွာပြန်သည်တို့ရတွင်တဲတဲမဲမဲကြီးမဟုတ်ကိုလုံဆူယုံပပွဲမြတာမဟုတ်တော့ဤနောက်ဆုံးမျက်ရည်စက်များသာဖြစ်၏မိုးကြောင်လေသည်တန့်ရှင်းလက်ဆက်ကအေးမြနေသည်ညချမ်းသည့်အတံပလန်တို့ဖြင့်စုံမြန်လျက်နေဝင်၍ဥပုတ်ထွက်ကြပြီဖြစ်သည့်ဖြင့်ဥပုတ်ထွက်ညစာကိုစားရင်အေးအေးလူလူစကားပြောနေတတ်များသည့်အုပ်အုပ်ကြက်ကြက် နံမြိုခံတက်အောက်တွင်ရှိသည့်ဂပူးမြို့ကိုလွမ်းချုံထားသည့်အမောင်တို့ကြီးတို့ပြောင်းကြီးတအုံနဲ့တဝီဝီမိနေသည်ပုံမုကဗတ်ရီသည်ထင်းမိနှက်ချက်ပြုတ်သည့်အဟင်းနှက်မြင်းများဤချွေးနှက်နှုတ်ကိုရှူရင်းတန်နေဝင်အတွင်မှစစူမြညာန်စကားပြောနေသည့်အမျက်ကိုနားဆွင့်ကြည့်၏ဟုတ်သည်ပြောင်းကြီးကဲတို့တဝီဝီမိလဲ။ဩ၊ရောက်ရရန်တင်းတိတ်နေသည့်ပြောင်းအုံကြီး တန်တ <chat> like the like the no ဲ့နောက်ပဲနေချားဆောင်တက်မြင့်တက်ရင်တန်လျားစီမှာပလူည်တန်။အိုးအဝေးတောင်ကုန်းစီမှာတသက်ပြန့်လွင့်လာသောပုံတန်။ကြားကြီးပါပူလက်ထက်ကဆူသည့်ရှေ့ဟောင်းတေးတဘုတ်ကိုညီးနေပြီးမိမချျောက်ဤညင်းညင်းနှဲ့နှဲ့သေးတန်။ပဒင်ပေါအောက်သို့ငုံကြည့်လိုက်ရင်နမ်းမြိုခန်တက်တတိုင်းကြီးသည့်အောက်သို့လျှောဆင်းသွားကာအမောင်ထုနှင့်ရောသွား၏။ပြူယိုးချီရင်အောက်လက်မစီမှာလဲအတံပလက်များကိုကြားရသည်။မြေမမာပေါ်တွင်ဖြင်းညှဆွာသွားနေသောမြင်းခွာတန်မြောက်ပြောက် လန်းသွာလန်းလာတူဤခြေတံတဆက်ဆက်ရှားရှိရီတကားစီတို့ခက်တက်တော့သွားနေတော့လူတတအီစကားတန်တက်တဲ့အဝေးတွင်မြင်ရသည့်မဲမဲရဲ့ရိတ်မြေပြန့်မြေမြင့်ကြီးနှင့်ရေရေမုံမုံမြင်ရသည့်တောင်တန်းကြီးများသာလင်းတိတ်ဆိတ်နေသည်ပုံမူးကဗတ်တွေသည်မှုီးနေသည့်ညာဦးလေပြေကိုတစ်ချက်ရှူရှိုက်လိုက်သည်တကားဝါမှခြေတံကိုကြားလိုက်သည့်တွင်နှဲမကြည့်ပဲမြည်သည်ဝီလျံလာဟိတ်ဝင်ငယ်ကွာဂူတင်အစီရင်ခံစာရေးလို့ပြီးသွားတယ်မင်းရှိုးဝက်တင်နေတာစာအုပ်ကြီးဖဲထားလိုက်စမ်းမအောင်ကွာမနေ့ကမှလောက်တာပေါ့ အချိန်နေအလုံးကောင်းနေတာပဲစိမလာကိုပါမှရေးတကြီးတန်ချိုးပုတ်စရာမရှိသေးပါဘူးအစရင်ခန်းစာရောက်သွားရင်ပြပြဆုံဆုံတေးကြမှာပေါ့စာတွေကိုဘယ်နည်းပုတ်မှလဲ၂၉ရည်နေမနဲ့မှပုတ်မှာပါဗုံမူအေးဒီအတွင်းအချိန်နေတွေ့ရင်လဲခြေမြန်နဲ့ထပ်ပုတ်ရမှာပေါ့အစိုးအစုံးကိုကြော်ခဲ့ပြီးပါပြီကွာကာလဝမ်းရောကဖြစ်လိုက်တာတော်တော်လေးဟန်ကျသွားတယ်ရူလာတီစစ်သားတွေတခါတည်းပြန်ပြေးကုန်ကြပြီပေါ့ကဲရော့ဟောဒီမှာငါစရင်ခန်းစာသမင်းစာဖို့ဝက်စာလဲလိုက်အောင်မေ အန်နေနဲ့မိုင်ဝဲခန့်ဝေးသည့်ကပူးမြို့ထဲမှရက်ွက်တစ်ခုရှိဘာဒူးခန့်ဤအင်ခေါမိုးလာတာဆောင်ပေါ်တွင် HD လဲတောင်တန်းကြီးများကိုငေးကြည့်နေသည်ဘုံမှုကာဗက်ရီကဲ့သို့ပင် HD လဲအစိုးဆုံးအခြေအနေတွင်ကြော်လွန်သွားခဲ့ပြီးဟူတွေးလျက်ရှိ၏စူဘူးတောင်းချနေသောဟိရာဒီလူမျိုးစုတက်များရွာများတို့ပြန်သွားကြသည့်အ दौरान သူလဲဝမ်းသာသည်အကယ်၍အာဖဂန်စော်ဘွားကလူမျိုးစုတက်များရះစရာရှိသည့်လာဆာဟောင်းများကိုအခြေလေပေးခဲ့လျှင်သူမဟုတ်မိတိရှအတန်းအဖွဲကမိတိရှအိန္ဒိယအစိုးရအား အာဖဂန်ဆိုဝါအီငွေတိုက်တို့ငွေထုတ်ချေးရန်တိုက်သွနိုင်ခဲ့လျင်ဗြိတိရှ်တပ်အဖွဲ့သည်အာဖဂန်လူမျိုးများ၏ချစ်ချည်ရင်းနှီးမှုနှင့်နားလည်မှုကိုရာဒံတလောက်ရနိုင်လိုက်ပြီအိန္ဒိယအစိုးရကအခုကြီးပေးနိုင်သည့်အချိန်ထိလူမျိုးစုတောင်းပေါ်သားများနဲ့အာဖဂန်လူမျိုးများကိုစိတ်ရှိရှိထားဆက်ဆန့်နိုင်ခဲ့လျင်မိမိတို့ဗြိတိရှ်လူမျိုးများအားမချစ်သည့်တိုင်နေစားလာလိမ့်မည်သူလုံးနိုင်ဖို့အတွက်ဘူမူကဗတ်နီနှင့်အာဖဂန်ဆိုဝါတို့အတွက်အချိန်လိုသည့်တို့ရတွင်ထိုအချိန်ကိုငွေနှစ်ပေး၍ဝယ်ရလိမ့်မည် ဟုတ်တယ်အဖကန်စဝါဟာရာတီတောင်ပေါ်လူမျိုးစုတက်တွေကိုငါးစာဟောင်းတွေကိုပြန်ပေးနိုင်နေတဲ့ဆိုရင်တခြားတက်တွေအတွက်လည်းပေးရလိမ့်မယ်ဒီလိုပေးနိုင်မှုအတွင်းငွေမြများရှာရလိမ့်မယ်တခြားကရှာလို့မရရင်လဲသူ့လက်အောက်ကလူချမ်းသာတွေစီကငွေကိုညှထုပ်ရလိမ့်မယ် HD နောက်ဆုံးစကလုံးများကိုစက်မှထုတ်ပြနိုင်မိဟန်တူဤသူ့ပခုံးကိုခေါင်းချင်၍ပြီးနေသည့်စူလီကထုရှားလာသောလီတန်တိုတိုဖြင့် အဲ့လူတွေကသူတို့အငွေ့ကိုလွယ်လွယ်နဲ့ဗေပေးပါမလဲမောင်ရေတကယ်လို့စော်ဝါးကသူတို့ဆီကငွေကိုအတင်းယူရင်သူတို့ကလည်းစီးရဲသားတွေကိုသွေးဆုပ်မှာပေါ့ဒီစော်ဘွားဟာသူ့မူးမတ်တွေစိတ်ဆိုးအောင်ဗေမာလှုပ်ပါမလဲမူးမတ်တွေကလည်းစိတ်ဆိုးရုံမကဘူးစီးရဲသားတွေကလည်းမုန်းအောင်ပဲဒီနည်းနဲ့ဖြည့်ရှင်းလို့ရှိရင်တော့အချိန်နဲ့ငိန်သက်မသွားတဲ့အပြင်ပူတောင်ဆိုးလာလိမ့်အောင်ပဲဖြစ်နေဟုတ်တယ်ဇူလီပြောတာမှန်တယ်ခုဖြစ်နေတာတွေကတကယ်အရှုပ်ထွေးကြီးဒီအရှုပ်ထွေးကြီးကိုရှင်းနိုင်ရင်ရှင်း မရှင်းနိုင်ရင်လည်းဖြတ်တောက်ပြလိုက်ဒီလိုမှမလုပ်နိုင်ရင်တော့ကပူးမှာစဆူပူပူဖြစ်နေအောင်ပါပဲကပူးမြို့တဲမှာစဆူပူပူဖြစ်နေရင်တန်နေဝင်တဲမှာရောဗလဟီစာနံမြုပ်ခန့်တက်သေးမှာရောဘာမှလုံချုံမှုရှိမှာမဟုတ်ဘူးဇူးလီတီဗလဟီစာနံမြုပ်ခန့်တက်အမိကိုကြားလိုက်ရသဖြင့်တုံသွား၏ H ကိုတွေးဖြစ်လိုက်သည် H ကမူဝော်လီအချောင်းကိုတွေးနေ၏ကြားကြီးပါဘူးဤတင်ချင်းကိုရှိရာဘန်းချန်နဲ့အတွင်စကားပြောခဲ့ပြီးသည့်နောက်တွင် ဝော်လီနဲ့တကားမြမတွေ့ရတဲ့မိမိအလုအလုနေရမှာလှမ်းကြည့်လိုက်တဲ့အခါတွင်တန်နေဝင်းထင်း၌အလုများနေတက်သောဝော်လီကိုမူရှိတ်ငဲတွေ့လိုက်ရတတ်၏ဝော်လီနှင့်နောက်တစ်ခေါက်လောက်တွေ့ရစကားပြောခြင်းသေးသည်သူရတဲ့သူတို့နှစ်ယောက်တွေ့ရသည်ကမလွဲအခင်တုံကဆိုရင်ဒီလောက်မခက်သူရတဲ့ဘူမူးကာဗန်ရီကသူတို့တန်နေဝင်းဝတွင်အာဖဂန်စစ်သားများအဆောက်မထားရဟုစော်ဘွားကိုပြောပြီးသည့်နောက်၌တန်ကိုစလေအဖွဲ့ဝင်များမှအပြင်သို့ထိတ်မထွက်ကြတော့ ထွက်ပြန်လင့်လေတန်အဖွဲကိုလိုက်ပါဆောင်ရှောက်သည့်နေသားဆောင်တပွဲများအပြင်အာဖဂန်မြင့်တစုတစုလည်းအမြဲလိုက်ပါလာတတ်သည့်ထို့သောအချိန်ဤမျိုးတွင်ဝေါ်လီမာတယောက်တည်းအပြင်ထွက်ခွင့်မရတော့ ယခုတလောတွင်တန်အဖွဲဝင်တို့ကိုယ်တိုင်မသိသေးသည့်အချက်တစ်ချက်ကိုလည်းထိပ်တားသည်ရင်းမအခြားမဟုတ်စက်တင်ဘာလဆံမဆာ၍တန်အဖွဲဝင်များသည်မိမိတို့မြင်းများအတွက်မြင်းစာများကိုကိုယ်တိုင်ရှာရတော့မည်ဆိုသည့်အချက်ဖြစ်သည်ယခင်ကဆိုရင်တန်အဖွဲဝင်တို့၏မြင်းများအတွက်လူအပ်သည့်မြင်းစာများကိုအာဖဂန်အစိုးရကထောက်ပံ့သည်ယခုအာဖဂန်အစိုးရကထူအစီစဉ်ကိုရပ်လိုက်ပြီးနောက်ဆုံးတွင်နေချားဆောင်မြင်းတပ်မှတပ်ဖွဲ့ဝင်များသည် သူတို့ကိုယ်တိုင်မြင်းစာထွေ့ဖြာကြရတော့မြင်းစာထွေ့ရှာလျင်လုံချုံကြီးအတွက်နေချာဆောက်မြင်းတက်စုတစုလောက်လိုက်ရလိမ့်မြောလီတီထိုးစောက်များနဲ့လိုက်ပါလာနိုင်သည်ဟု HUSA ဤထိုးချင်းလောက်တင်စုလျင်အချိန်ဤအနေငယ်ပို၍ကောင်းလာနိုင်သည်ဟု H မြောလင်းသည်သူတို့ဘင်းဘူမှုဂဗနရီလည်းအချိန်ဤကောင်းလာလိုက်မြည်ဟုယူစာဤမိမိသည်စူပူမှု DG ကိုတားလိုက်နိုင်မြည်ဟုသူတို့သူအထင်ကြီးဤထို့ကြောင့်ဂဗူးရှိတန်ဖွဲ့ဝင်အလုံးအချိန်ဤကောင်းချောင်းဖြင့်ဆင်မလားတို့ကြီးနန်းရိုက်လိုက်သည် စဝိုင်းအာနာစက်မှာအာဖဂန်နစ္စံပြည်တဲ့တွင်များစွာပြန့်နှံ့ခြင်းမရှိလာပါလူများကသူ့ကိုစန့်ကျင်ကြသည့်တိုင်ကျွန်တော်တို့ဘက်မှကြည့်လျှင်မဟာမိတ်ကောင်တယောက်ဟုယူဆပါသည်စစ်ပြေးညင်ရေသဘောတူညီချက်များကိုလိုက်နာအောင်သူ့အားတောင်းအားပေးနိုင်လိမ့်မည်ဟုကျွန်တော်ယုံကြည်ပါသည်ဟုလည်းအစီရင်ခံစာတစ်စောင်တတ်သက်ရေးလိုက်သည်